ဖျားရဲ့ကျေးဇူးတော်ရှေ့ဆိုချီးမွမ်းပါတယ်ဒီကနေ့တကယ်တော့ဆရာနဲ့ဆရာတို့နှစ်ယောက်ခေါ်တာပေါ့နော်ခေါ်တဲ့အခါမှာကျွန်တော်ဒီတိုင်းလာပါဝင်မယ်ပေါ့ပြီးတော့ဆရာဒေးဗစ်လာရဲ့တရားနာမယ်ကျွန်တော်ရဝိညာဉ်ရေးရခန္ဓာစိတ်ဝိညာဉ်၃ပါးစလုံးတည်ဆောက်ဖို့ပေါ့နော်တည်ဆောက်ဖို့ရန်ကြွကျွန်တော်လာပါဝင်တာဖြစ်ပါတယ်ဆရာတို့အချိန်ပေးလို့ရန်ကျေးဇူးတင်တယ်ဆရာတို့ဇနီးမောင်နှံရောစင်ကာပူကမှာရှိတဲ့တာဝန်ရှိတဲ့သူတွေအားလုံးအရင်ပဲကျေးဇူးတင်တယ်ဆိုတဲ့အကြောင်းကိုရှေ့ဦးစွာပြောလိုပါတယ်။ဒီရရှိတဲ့အချိန်အတွက်လည်းဖျားကျေးဇူးတော်အထူးပဲချီးမွမ်းပါတယ်။ကျွန်တော်နာမည်ကထောင်ပူဖြစ်ပါတယ်။ကျွန်တော်စင်ကာပူကဒီတစ်ခေါက်ပထမဆုံးအသစ်ဆက်ဆက်ပါနော်။အသစ်ဆက်ဆက်ရောက်လာတာဖြစ်ပါတယ်။ပထမဆုံးချိန်ဖြစ်တယ်။ဆိုတော့ဖျားကျေးဇူးတော်ကြောင့်မခက်ခဲမှမရှိပဲနဲ့ဒီစင်ကာပူနိုင်ငံတဲကိုဝင်ခွင့်ရတယ်ဗောနော်ဘာခက်ခဲမှမရှိဘူးဝင်ခွင့်ရတဲ့တကြောင်လည်းဖျားကျေးဇူးတော်ချီးမွမ်းပါတယ်ဆိုတော့အရင်ဆုံးကျွန်တော်ဒီမာကုအခန်းကြီး၄ထဲမှာရှိတဲ့အကြောင်းအရာ၃ခုလေးကိုအရင်ဆုံးပြောရင်းနဲ့ကျွန်တော်ဒီအကြောင်းအရာပြောရင်းဒီအကြောင်းအရာခြေကနေဖြစ်တည်လာတယ်ဗောနော်အဲ့ခြေကနေကျွန်တော်အရန်ခွန်အားရတဲ့အရာနဲ့ကျွန်တော်ရဲ့အတ္တကိုတစ်ဆက်တည်းမှာပဲတတိခံသွားချင်တာဖြစ်ပါတယ်လို့အရင်ဆုံးမာကုအခန်းကြီး၄ကိုအတူတူကလေ့လာဖို့ရန်ကြွယ်အရောက်ဆိုင်ကိုဖိတ်ခေါ်ပါတယ်စင်ကာပူတင်းကြပြီးနောက်ပိုင်းပေါ့နော်စင်ကာပူမှာသွားပြီးတော့ပါဝင်ဖို့ရန်ကြိုတင်းကြပြီးနောက်ပိုင်းမှာဆိုတော့20ရက်နေ့ပေါ့နော်ဒီဇန်နဝါရီလ20ရက်နေ့တနင်္လာနေ့ကြရတယ်ကျွန်တော်တို့ရန်ကုန် focus ပဲမှာကြတော့ကျွန်တော်တို့အဖွဲ့တွေကနေတိုင်းယုံသွားရတဲ့အဖွဲ့ဖြစ်ပါတယ်ကျွန်တော်နေတိုင်းယုံသွားရတယ်ဒါပေမဲ့ကျွန်တော်တို့နည်းနည်းလေးဘယ်လိုပြောမလဲအောက်မှာကျွန်တော်ရဲ့ကျွန်တော်တို့နောက်ကနေပေါ့နော်ဟိုပါဝင်လာတဲ့လူတွေရှိပြီးနောက်ပိုင်းတော့လှုပ်ရှားမှုရှိတဲ့အချိန်ကွက်တီးလောက်ပဲသွားတော့တယ်အရင်တုန်းကတော့ကျွန်တော်ယုံချိန်က9နာရီဖြစ်ပါတယ်ဒါပေမဲ့9နာရီတော့ဟိုအရင်တုန်းကတော့ပုံမှန်မီတယ်ဗောလေနောက်ပိုင်းတော့လှုပ်ရှားမှုရှိတာဟိုမှ9နာရီဆို9နာရီမီဖို့ဗောနော်အဲ့လိုမျိုးစူးစမ်းပြီးတော့သွားတယ်တင်းလာနေကယုံပိရဖြစ်ပါတယ်ဆိုတော့အဲ့20ရက်နေ့ဇန်နဝါရီလ20ရက်နေ့ယုံပိရဖြစ်တဲ့အခါမှာကျွန်တော်ဒီစင်ကာပူသွားဖို့ရန်ကြွယ်နာရင်းနဲ့အထုပ်တွေပေါ့နော်ဒီခါမှစင်ကာပူလည်းမသွားဘူးဆိုတော့ဘာတွေယူသွားရမယ်ဘာတွေမယူရဘူးလဲပေါ့နော်စသဖြင့်ဟိုမေးဒီမေးရှောက်ဆက်စုတာပေါ့နော်ဆက်စုရင်ကျွန်တော်အိမ်မှာပဲနေဖြစ်ရင်းနဲ့ကျွန်တော်မိသားစုရဲ့ညစုတောင်းမှာကျွန်တော်အတူတူကမိသားစုနဲ့ကျိုးဝတ်ပြုချင်းမှာကျွန်တော်ပါခွင့်ရတယ်ပါခွင့်ရတယ်လို့ပြောတဲ့အကြောင်းရင်းကကျွန်တော်ဖះเจ้าကနေအိမ်ပြန်အရန်နောက်ကြမှာကျွန်တော်ပြန်ပြန်ရောက်တယ်၈နာရီအရန်ဆုံးရင်၈နာရီကျွန်တော်ပုံမှန်၉နာရီ၁၀နာရီ၁၇နာရီလောက်မှအိမ်ပြန်ပြန်ရောက်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်နေတာကအင်းစိန်ဖြစ်ပါတယ်အင်းစိန်မြို့နယ်ကျွန်တော်ဖះเจ้าရှိတဲ့နေရာကစူးလေပပေးတန်းမြို့နယ်ထဲဖြစ်တဲ့အတွက်ကြောင့်ကားစီးပြီးသွားဖို့ရန်အတွက်အနည်းဆုံးလမ်းရှင်းတဲ့အချိန်ပေါ့နော်လမ်းရှင်းတဲ့အချိန်စီးနိုင်တယ်ဆိုရင်တော့တနားရီလောက်နဲ့ရောက်တယ်ဒါပေမဲ့လမ်းရှင်းတဲ့အချိန်မရောက်နိုင်ဘူးဆိုရင်တော့မသွားနိုင်ဘူးဆိုရင်တော့တကြောင်းသေးဦးပဲ2နာရီလောက်ကြာတာ2နာရီခွင်း2နာရီလောက်ကောင်းကောင်းလေးကြာတာအဲ့ဒီအတွက်ကြောင့်အိမ်ပြန်ရောက်ပြီးတော့အိမ်မှာမိသားစုစုတောင်းကိုပါဖို့ရန်အတွက်အရန်ခက်တယ်မပါနိုင်ဘူးပေါ့နော်အဲ့တနင်္လာနေ့တော့ရုံးပိတ်ရက်လည်းဖြစ်တဲ့အခါမှာကျွန်တော်ဘဲမှမသွားတော့ဘူးပေါ့နော်ပုံမှန်တခြားရက်တွေပါဆိုတော့သွားတတ်တယ်အဲ့ဒီနေ့တော့ဂျေဇုတော်ကြောင့်မသွားဖြစ်ဘူးမသွားဖြစ်တဲ့ခါမှာမိသားစုနဲ့အတူတူကဆူတောင်းရင်းနဲ့မိသားစုရဲ့ Bible study ကမာကုခန်းကြီးလေးဟိုလေ့လာတဲ့နေ့ဖြစ်တယ်အဲ့ဒါနဲ့ကျွန်တော်တို့အတူတူလေ့လာရင်းနဲ့ကျွန်တော်အရန်ခွန်အားရပြီးတော့အတိတ်တပံပြန်တိဆောက်ခွင့်ရခဲ့တယ်ပေါ့နော်အကြောင်းအရာလေးသုံးချက်နဲ့ဒီမှာရှိတဲ့မိဘညီကိုမောင်နှမတွေကိုပြန်ပြီးတော့ဝင်ငှချင်တာဖြစ်ပါတယ်ဆိုတော့မာကုခန်းကြီးလေးထဲမှာရှိတဲ့အကြောင်းအရာခြေကနံပါတ်1အကြောင်းအရာကပါလဲဆိုတော့မြေတီးဟူသောနှလုံးသားအကြောင်းအရင်ဆုံးတွေ့ရအဲ့ဒါကမာကုခန်းကြီး၄အငယ်1ကနေ20တွင်းမှာတွေ့ရပါတယ်ဆိုတော့တန်းစာသင်တန်းလိုလဲဖြစ်ကောင်းဖြစ်မယ်ဒါပေမဲ့အရှိကြီးတော့မဖတ်ဘူးလိုတဲ့ချက်လေးတွေပေါ့နော်လိုတဲ့ချက်လေးတွေကိုကျွန်တော်ထုတ်နှုတ်ပြီးတော့ဖတ်သွားမယ်ဆိုတော့မာကုခန်းကြီး၄အငယ်1ကနေ20တွင်းမှာမြေလေးမျိုးအကြောင်းကိုယေရှုကသူပိတ်တဲ့ကိုဟောနေတာဗောနော်ပြောနေတဲ့အကြောင်းအရာလေးကျွန်တော်ဖတ်မိတယ်ဖတ်မိတဲ့အခါမှာကျွန်တော်နှလုံးသားထဲမှာအတိတ်ပံပြန်ရောက်လာတဲ့ဇာတ်ကားကဘာလဲဆိုတော့
ကျွန်တော်တို့ရဲ့နှလုံးသားကကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့ခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးမှာအရေးကြီးဆုံးသောအစိတ်ပိုင်းဖြစ်တယ်။ဟာလေလုယာ။တုတ်တန်ချန်ခန်းကြီးလေးငယ်23မှာပြောတယ်နှလုံးသည်အသက်ရဲ့အခြေမြင့်ဖြစ်သောကြောင့်သင်ရဲ့နှလုံးကိုအထူးသဖြင့်စောင့်ရှောက်လို့ရေးထားတယ်။ဆိုတော့အဲ့ဒီမှာမြေလေးမျိုးအကြောင်းတွေ့ရပါတယ်။ပထမမြေကကျောင်းအလုံးသိတယ်ဗာမြေလဲဗာနဲ့တူတဲ့မြေလဲလမ်းနဲ့တူတဲ့မြေလမ်းနဲ့တူတဲ့မြေလမ်းဆိုတာကျွန်တော်အဲ့နေ့ဖက်ရင်းနဲ့ကျွန်တော်အတိတ်တပံခံစားမိတာဗာလဲဆိုတော့လမ်းဆိုတာကလူတိုင်းဝင်ထွက်သွားလာလို့ရတဲ့နေရာကိုလမ်းလို့ခေါ်တယ်အိမ်ဆိုရင်လူတိုင်းဝင်ထွက်သွားလာလို့မရဘူးဘာကြောင့်လဲဆိုတော့တကားရှိတယ်တကားရှိတဲ့အတွက်ကြောင့်အိမ်ရှင်ကဖွင့်မှာအင်ရှင်ကဝင်ခွင့်ပေးမှဝင်လို့ရတယ်။ဒါပေမဲ့လမ်းကကြတော့လူတိုင်းဝင်ထွက်သွားလာလို့ရတယ်။လူပဲမဟုတ်ဘူးတရိတ်ဆန်ခွေးအစအားလုံးဝင်ထွက်သွားလာလို့ရတယ်။အဲ့ဒါကလမ်းဆိုတော့ကျွန်တော်အဲ့ဒီနေ့မှာကျွန်တော်အစ်တစ်ဖန်ပြန်ခန်းစားရတာပါဆိုတော့လမ်းနဲ့တူတဲ့နှလုံးသားတခါကကျွန်တော်ဒီနောက်ပိုင်းနောက်ဆုံးတော့ကာလမှာအသက်ရှင်နေတဲ့ကျွန်တော်တို့အကျွတ်အယံတတိထားရမယ်အချက်ကဘာလဲဆိုတော့ကျွန်တော်ရဲ့နှလုံးသားကလမ်းကဲသို့သောနှလုံးသားဖြစ်နေသလားဆိုတာကိုသတိထားဖို့အရင်ရေးကြည့်တယ်။ဘာကြောင့်လဲဆိုတော့ဒီထဲမှာယေရှုပြောတဲ့စကားအငယ်၄မှာအစေကိုကျဲသည်တွင်အချို့သောအစေတို့သည်လမ်း၌ကျသဖြင့်မိုးကောင်းကင်ငှက်တို့သည်လာ၍ကောက်စားကြ၏ဆိုတော့ခုနကျွန်တော်ပြောတဲ့လမ်းဆိုတဲ့အသေးပေကလူတိုင်းဝင်ထွက်သွားလာတယ်ဆိုတဲ့သဘောကတချို့သောနှလုံးသားကျွန်တော်တခါကြာရင်ကျွန်တော်ရဲ့နှလုံးသားကိုလမ်းကဲသို့ဖြန့်ထားလိုက်တဲ့အချိန်ရှိတယ်ဖြန့်ထားမိတယ်ဘာလာလာဒေါင်းတာပေါ့နော်ဘာလာလာဒေါင်းဘယ်ဒီနာကလူကအတင်းပြောရင်လဲနားထောင်ချင်တဲ့အချိန်နားထောင်ချင်တဲ့အချိန်တရားယောဂတခုခုပြောရင်လဲငါကိုပြောနေတာတရားယောဂတခုခုတကယ်တော့ကိုယ်ပြောချင်တာဟုတ်ချင်မှလည်းဟုတ်မယ်ဒါပေမဲ့တရားယောဂတခုခုတီတူတီတူပြောပြီဆိုရင်ဟာဒါငါကိုပြောတာလားမသိဘူးသူတို့ငါ့ကိုငါအကြောင်းဘယ်တော့ငါတီလဲပေါ့နော်စသဖြင့်ကိုယ့်ရဲ့နှလုံးသားကိုလေဘာလာလာဝင်ခွင့်ပေးတဲ့အချိန်အဲ့ဒီချိန်ကကျွန်တော်ရဲ့နှလုံးသားကမြေနဲ့မြေကဲ့သို့သောနှလုံးသားဖြစ်နေတဲ့အချိန်ဖြစ်တဲ့တယ်အဲ့ဒီအကြောင်းအရာကိုယေရှုပြောတယ်လို့ကျွန်တော်အဲ့ဒီညမှာကျွန်တော်ဆင်ခြင်မိတယ်နောက်ဆုံးတော့ကာလမှာကျွန်တော်ဆရာဒေးဗစ်လာလဲဒီနှစ်ရက်လုံးသူပြောရရင်မှကျွန်တော်အရန်ခွန်အားရတယ်ကျွန်တော်ဒီအကြောင်းမပြောရင်တော့အရန်လုံလောက်တယ်လို့တော့ခံစားတယ်ဒါပေမဲ့ကျွန်တော်လည်းအချိန်ရတယ်ဆိုတော့လေရတဲ့အတော်အတွင်းမှာကျွန်တော်ပြောချင်တာကျွန်တော်တို့နှလုံးသားမှာတခါတခါကျအသားစီးမရှိဘဲနဲ့ကြားသမျှမြင်သမျှထိတွေ့သမျှအားလုံးကိုလက်ခံတဲ့အခါမှာကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်ရဲ့နှလုံးသားမှာဘာဖြစ်လာလဲဆိုတော့စာတန်ရဲ့ဝင်ထွက်သွားလာဖို့လွယ်တဲ့ဝင်ပေါက်ဖြစ်လာတယ်လမ်းလိုက်ချသဖြင့်မိုးကောင်းကင်ငှက်တို့သည်လာ၍ကောက်စားတယ်ကြောချင်တာတခါခါကျွန်တော်တို့ရဲ့အသက်တာချင်းမှာကျွန်တော်ရဲ့နှလုံးသားမှာဟိုယုံကြည်သူဖြစ်လာတဲ့အတွက်ကြောင့်ဝိညာဉ်ရေးအတွက်အစာအမြဲတမ်းစားရတယ်လीနော်ဝိညာဉ်ရေးအတွက်အစာအမြဲတမ်းစားရတယ်ဖျားချောင်းသွားရတယ်ကျွန်တော်လူငယ်အရွယ်ဆိုရင်တော့ဖျားချောင်းမှာလူငယ်နဲ့ပတ်သက်တဲ့အစီအစဉ်တွေကတခြားသောအရွယ်တွေထက်ပိုပြီးများတယ်နော်ဟိုလူငယ်တွေစုပြီးတော့အေးဝင်ကလေးသွားတဲ့အချိန်လူငယ်တွေစုပြီးတော့ညအစုတောင်းလုပ်တဲ့အချိန်စသဖြင့်လူငယ်အစီအစဉ်စသဖြင့်စန်ဒီနေ့ဆိုပြီးတော့ဘယ်လိုပြောမလဲဖခင်ကြောင့်နဲ့ထိတွေ့ဖို့ရန်အတွက်အများဆုံးတော့အရွယ်ကလူငယ်အရွယ်ဖြစ်တယ်။ဒါပေမဲ့လူငယ်အရွယ်ပဲမဟုတ်ပါဘူးအရွယ်တိုင်းအရွယ်တိုင်းကျွန်တော်ရဲ့နှလုံးသားတစ်ခါတစ်ခါကြာရင်မြေကဲ့သို့တော့နှလုံးသားဖြစ်ဖို့ရန်အတွက်ကျွန်တော်တို့ကိုယ်တိုင်တတိမထားမိပဲနဲ့ကျွန်တော်နှလုံးသားဖြစ်သွားတဲ့အချိန်ရှိတယ်အဲ့ဒီအချိန်ကိုကျွန်တော်တို့အမြဲတမ်းတတိချားဖို့လိုတယ်လို့အဲ့ဒီညကျွန်တော်မိသားစုနဲ့ study လုပ်ရင်းနဲ့ကျွန်တော်အစိတ်ထဲမှာအရန်ခံစားရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တစ်ခါပြီးခဲ့တဲ့ဒီဇင်ဘာလမှာပဲကျွန်တော်တို့အသင်းတော်မှာအ
9နာရီကနေ3နာရီအထိအစာရှောင်ဆူတောင်းအချိန်အပြင်4နာရီ6နာရီဆိုပြီးတော့ဘယ်လိုပြောမလဲအစာရှောင် prison worship ဘယ်လိုပြောအစာရှောင် prison worship လည်းမဟုတ်ဘူးအဲ4နာရီ6နာရီဆိုပြီး2နာရီအချိန်ထက်တိုးပြီးတော့ဆူတောင်းတဲ့ရက်တွေရှိတယ်အဲ့ဒီရက်မှာကျွန်တော်လည်းခြေဆုတော်ကြောင့်ပါဝင်အစီခံခွင့်ရတယ်ဆိုအစီခံရင်းနဲ့ကျွန်တော်ဤထဲမှာတရက်တော့ဘုရားကကျွန်တော်ဘာစကားပြောလဲဆိုဒီခေတ်ဒီခေတ်မှာအသက်ရှင်နေတဲ့ယုံကြည်သူတွေကတဲ့ဝိညာဉ်ရေးရမှာတဲ့ဝိတ်တက်နေကြတယ်တဲ့ဝိညာဉ်ရမှာဝိတ်တက်နေတယ်တဲ့ကျွန်တော်စဉ်းစားတယ်ဘာလို့ဝိတ်တက်တာလဲပေါ့နော်ဆိုတော့ဒီကာယပိုင်းနဲ့ယဉ်ကြည့်တယ်ဆိုရင်ဝိတ်တက်ရခြင်းအကြောင်းရင်းကကျွန်တော်ဆရာတယောက်ကိုပြောတာတော့မဟုတ်ပါဘူးကာယပိုင်းဆိုင်ရမှာဝိတ်တက်တဲ့အကြောင်းရပါလဲဆိုတော့ကိုကြိုက်တဲ့ဟာရွေးစားတာနံပါတ်၁ချက်ကိုကြိုက်တာကိုပဲရွေးစားတယ်ကိုရဲ့စိတ်ဆန္ဒမပြည့်မချင်းဘိုက်ကခံနိုင်သည်မခံနိုင်သည်မစင်းစားတော့ဘူးကိုရဲ့ဆန္ဒမပြည့်မချင်းဖြည့်စားတာအဲ့ဒီအချက်ကလည်းခန္ဓာကိုယ်ဝဖို့အတွက်ဖြစ်စေတဲ့အချက်တစ်ချက်ပြီးတော့နောက်တစ်ချက်ကပါလဲဆိုတော့ဘာမစူစားတာဘာမစူစားတာအဲ့ဒါကလည်းကျွန်တော်တို့ခန္ဓာကိုယ်ကြွယ်ဝိတ်တက်ဖို့ရန်အတွက်နောက်တစ်ချက်ဖြစ်တယ်အဲ့လိုပဲဝိညာဉ်ရမှာလည်းလေကျွန်တော်အသက်တာမှာအရေးကြီးတာကဘာလဲဆိုတော့တတိထားဖို့လိုတယ်ဆရာလည်းအများကြီးပြောသွားတယ်ကျွန်တော်အရန်ခွန်အားရတာဘာလို့ဆိုတော့နောက်အခုခေတ်ကနောက်ဆုံးသောကာလဖြစ်တဲ့အတွက်ကြောင့်မိစ္ဆာပရောဖက်တွေလည်းအများကြီးရှိလာတယ်ဒေသနာအမှားတွေအများများတယ်ကျွန်တော်အသင်းတော်ထဲမှာနေတော့တိတ်မသိဘူးဒါပေမဲ့မြန်မာနိုင်ငံမှာလေဒေသနာအမားတွေအမားတွေအမားတွေအရန်ပေါ်နေတဲ့ချိန်ဖြစ်တယ်လို့ကျွန်တော်အရန်ခံစားတယ်မြန်မာနိုင်ငံထဲမှာဆိုတော့ဒီဒေသနာတွေနဲ့တရားဒေသနာပေါ်တော့အယူလွဲတွေပါညာအတွက်ကျွန်တော်ခေါင်းစဉ်တက်ပြီးပြောဖို့မဟုတ်တဲ့အတွက်ကြောင့်တော့အဲ့တော့အသေးစိတ်တော့မပြောတော့ဘူးဆိုတော့ပြောချင်တာကအရင်မြစ်တွေပေါ့နော်ဝိညာဉ်အစာစားဖို့အတွက်အရင်မြစ်တွေအရန်ပေါ်များတဲ့ချိန်ဖြစ်တယ် YouTube ကနေလဲရှာစားမလား YouTube မှာလည်းအများကြီးရှိတယ် Facebook မှာလည်းအများကြီးရှိတယ် YouTube Facebook တယောက်ယောက်ကလည်းတခုခုခံစားချက်ကြောင့်တော်လကောင်သူတို့ခွန်အားရတာတော်လကောင်သူတို့ရဲ့အသက်ဖွင့်ပြချက်လာဒါမှမဟုတ်ရှာပွေတွေးရှိတဲ့တခုခုရှိတဲ့အခါတိုင်းမှာဒီနေရာမှာတင်ကြတယ်တင်တဲ့အခါမှာလူတိုင်းက Facebook ကြည့်တယ်ဩမြင်တယ်ဖတ်တယ်နှလုံးသွင်းမိသွားတယ် YouTube ဖွင့်တယ်နားထောင်တယ်မြင်ကြားတဲ့အခါမှာနှလုံးသွင်းမိတယ်ကျွန်တော်တို့စားတဲ့နှုတ်ကပတ်တော်ဝိညာဉ်စာတတိထားပြီးစားဖို့ရန်အတွက်အရေးကြီးတဲ့ခေတ်ကာလရောက်ပြီလို့ကျွန်တော်အထူးခံစားတယ်အာမင်ဆိုတော့ကျွန်တော်ဆရာဒေးဗစ်လာပြောတဲ့စကားနဲ့ပြောမယ်ဆိုရင်ကျွန်တော်ကဆရာတွေအားလုံးပြောတဲ့တရားတွေနားထောင်ဖန်များလာတဲ့ခါကျတော့ဆရာပြောတဲ့စကားဆိုဆရာကြောင်းအဖွဲတွေဖြစ်လာတယ်ဆိုတော့အဲ့ဒါကဘာနဲ့တူလဲဆိုဝိညာဉ်ရေးရမှာဝိတ်တက်လာတယ်ဝိညာဉ်ရေးရမှာဝိတ်တက်လာတယ်ဝိတ်တက်လာတဲ့ခါမှာလေဝိတ်တက်လာတဲ့ခါမှာအဲ့ဒီဝိတ်အရန်တက်လာတဲ့လူတယောက်ရဲ့အဓိကလက္ခဏာကဘာလဲဆိုတော့မလှုပ်ရှားချင်တော့ဘူးမလှုပ်ရှားချင်တော့ဘူးဝိတ်တက်လာခြင်းရဲ့စိုးကျိုးတစ်ခုပေါ့နော်လှုပ်ရှားရမှာအရန်ပြင်းလာတယ်လှုပ်ရှားဖို့အရန်ပြင်းလာတယ်ဆိုအဲ့ဒီအချိန်တွေကတတိမထားမိရေကျွန်တော်တို့အတ္တတဲမှာကျွန်တော်တို့ရဲ့ဝိညာဉ်ရေးရမှာဖြစ်လာတဲ့အရာဖြစ်တယ်ဆိုတကယ်တမ်းပြဿနာတစ်ခုခုရှိပြီဆိုရင်လှုပ်ရှားခြင်းစိတ်မရှိဘူးတကယ်တမ်းဒုက္ခရောက်လာတဲ့အခါမှာအခက်အခဲတခုခုတွေ့လာတဲ့အခါမှာမယုံကန်ချင်ဘူးဖယားနဲ့မဖက်ရမ်းချင်ဘူးဖယားကြောင့်မသွားချင်ဘူးစသဖြင့်ကိုယ့်ရဲ့ဆန္ဒပြဖို့အတွက်တော့ပဲဟာဒီတယောက်ကတော့ဒါမှမဟုတ်လေဒီနေရာကတော့ငါအကျိန်းနဲ့အစဉ်ပြေမယ်ဆိုတဲ့နေရာကိုပဲရွေးချင်လာကြတယ်ခါခါကတော့ကျွန်တော်တို့ဖြစ်တတ်တဲ့တဘာဝဒီဆရာကတော့
तू तगेरो सियारिया प्योर खा मा तुरु उन्या मा फुम जा छे हो जा रे लि प्यो जा रे तमें खा रखा मा चुरुगा हो अजें आगे निरे छो लगाऊ सैदें चा निरे छो लगाऊ खे खेत खुकू ने चौया रे छिटे चौ फिर निरे खा मा ती सियारो तमें प्यो निरा मीबू दी सियागा बेगरे सौजन थाले मीबू सा खन जा रे खा मा अकाउं फैगा मम्मी नाइम बेने अनौ लखना ने नौप अरी ने मत छेनोबू अरी फया मत छेनोबू अरी इसी मत छेनोबू अरी सूए निर हम सदे अरी ने मत छेनोबू अरा बाले चुनो ना ले रे चुनो पास ने ना ले रे अच्छा नहीं प्यो मा उने ये आमा वही तक ला रे लुखो रे दीखे मा उने ये आमा ले पें छो नहीं तया मा मीरोबू तया मा मीरोबू नहीं आर गा मा तया से गा चा रे नहीं आर गा मा तया हो छे सीरे चुनाव खुना प्यो लु ऑनलाइन मा बे बे एप मामसो बे सो वे मामसो तया दी दारी चा नहीं आ रे तमें चुनो दीदी छा बो लु अरे से मैने तया दिन नहीं लो ले सैदे बेला कौन कौन ले चलो ले तो फैम पियां खो आ रे चलो अधी गा साया में तैयागा ये शुक्र आप से चनोगा के दिन छे आ रे दू फिर ये शुक्र आप से चनोगा फ्या मैं दो दू फिर ये शुक्र आप से चनोगा चैम आ रे दू फिर ये शुक्र आप से चनोगा आम ये दो दू फिर सुरे से मैंने तैयागो वे साबु ये जी रे हालेलुया तखार खा मा अरी से मैंने तैयागा चनो रु चुए हो तमा युए को सात लो खा रे छिंगले सी गाँव सी लई में फिर गाँव फिर लई में दाबी में अरी यागा चनो रिया वुनी या मा पूबी रो लहन सांबू चैन मा बू चुए फिर दे हालेलुया हालेलुया सियारी यम या ला रे खा मा दी सिया त्या हो रो मकाउ बू अम्ये दे ओ भावे प्यो नी रे सुबी रो चनो शाउं फे छिने खा म्यो रे सी दे दे चोखुना ब्यो लो वुनी या मा वही नहीं आमा तो लगाऊं को खाना मा तो लगाऊं वही तो सिरे अचाऊं ये ले सांचे ना वे सारा सांचे ना वे श्री सारे अतता सो अरे अतता फिर नेरे नलों दागा लहने तू दो नलों दाब जे सो अरे अतता का ले तैयार जगा को चाबी में अरे तैयार जगा का तू ये नलों दा तू ये अतता छे मा अपने वा निया मजू नाइ मू दिमारो छछे मा ब्योले सो छछे मो काउं के इंगरुगा ला बीरो काउं सारे लु ब्योले तो अम्ये दाउं मा ठ्वक्वे मया वू सो दी मीने पता दे यारो दी दलाउं ने चनो प्या में बीरो नाउ तकुगा चाउं ने चाउं पोरे नी तनिया प्षे चाउं ने तू दो नलों दा तखागा मा चनो रुगे तत्ता बे या मा वेलो मा यारो आओ मा चोरे अच्छे शी दे बे से या ला ब्यो ब्यो दी से या उप मा दी से या जाओ चनो ये तत्ता गा से मैंने के दिन छे या खे रे से या चनी ये तनिया भी चनो ये वीनी पाके को ये वीनी पाके प्योरे सगा गुराओ मा तखा गा मा ना मथा छेनो लाओ चोरी नलों दा मा चोरे छे सीत दीठे मा बा चोले सुरो अंगे गा मा अछो तो असेरो दी मे ने युए चाउ बो म्या तो अजे नाय चा दफे मे तें तो चाउ छे छे अपे पाउ दो ले नी छो तो खा पू लाउ दी फे युए अम्ये म स्वे तो चाउ न्यो न्वान प्यसी छेन तो याउ चा ई चौदह ताठे मा अजी का नत छे दी दूतिया छे नी ने दी दूतिया नलों दा फिर दो चावने तूरे नलों दा छे मा अजी का प्यतना फिर सीरे यहाँ का बाले सो चुनौती है माना फिर दे माना आहो ने भी बोलो आहो ने भी आजीनों ने मतूरो वो लूंखे रे तन्ने ने लूंखे रे आने लूंखे दो सेने ने मतूरो वो दी यागा काउं ने पका नहीं जुए नो काउं में तनिया भी कुको को कॉन्फिडेंशी दे साथ भी को आगो ती साउं दे बवा को सबीर ओ प्यादान बु जुए जों कं बु यं जुए को आगो ओ आगा पीसों ने भी बो नो को आगो ती साउं दे अपाइंगा नहीं काउं पका नहीं जुए नो मैंने जबी मैं
အဲ့ဒီကိုယ့်အကူတီဆောင်တဲ့အပိုင်းနဲ့မသွားတော့ဘဲနဲ့မာနရောလာတဲ့ခါမှာကျွန်တော်ရဲ့နှလုံးသားမှာအဲ့ဒီဖြစ်နေတဲ့အချိန်မှာဖခင်ရဲ့နှုတ်ကပတ်တင်စကားဘလောင်ပဲပိတ်သိချင်းကြီးတဲ့ဆရာတွေကလာဟောနေပါစေကျွန်တော်နှလုံးသားကမာကျောနေတယ်မာနနဲ့ပြည်နေတဲ့အတွက်ကြောင့်ကျွန်တော်ရဲ့အတ္တသဲမှာကျွန်တော်ရဲ့နှလုံးသားမှာအမြင့်ဆွဲနိုင်မှာမဟုတ်ဘူးဆိုတော့အဲ့ဒီကြောင်းတဲ့သူရဲ့နှလုံးသားမှာအဓိကဖြစ်နေတဲ့ပြဿနာဖြစ်ပျက်စေတဲ့ပြဿနာကမာနဖြစ်တယ်။မာနဖြစ်လာတဲ့အခါမှာမာနရှိတဲ့အခါမှာကျွန်တော်ခုနပြောလို့ကိုယ့်ရဲ့ဝိညာဉ်ရဖခင်ကိုကိုယ်ဆွဲခေါ်တဲ့ဆရာဆရာမတွေရဲ့စကားကိုတော့ကျွန်တော်တို့နားမထောင်ချင်တဲ့အချိန်မျိုးအတ္တမျိုးအဲ့လိုမျိုးခံယူချက်တွေရှိလာပြီဆိုရင်တတိထားဖို့အရင်ရေးကြည့်ပါတယ်။ဟာလေလုယာဟာလေလုယာhallelujah အဲ့လိုမျိုးဖြစ်လာစေမာနဖြစ်လာစေတဲ့အကြောင်းအရာတွေတော့အများကြီးရှိပါလိမ့်မယ်ဒါပေမဲ့ကျွန်တော်အဲ့ဒီပိုင်းတော့ဆက်တော့မသွားချင်တော့ဘူးမသွားတော့ဘူးပေါ့နော်ကျွန်တော်အဓိကတော့ဒီမြေအကြောင်းတွေပဲအဓိကပြောချင်တဲ့အတွက်ကြောင့်မာနကကျွန်တော်တို့ကိုအဓိကကျွန်တော်တတ်တာချင်းမှာစစ်မှန်တဲ့တမန်တော်ကြားပြီမဲ့ဗိသိက်ချင်းကြီးသောဆရာကြီးရဲ့တရားဟောချက်ကိုကြားနေပြီမဲ့ကျွန်တော်တို့တတ်တာချင်းမှာအမြင်မစွဲနိုင်ရချင်းအကြောင်းရင်းကမြေတီးဟူသောနှလုံးသားကျွဲ့အဓိကပြဿနာကမာနဖြစ်ပါတယ်ဆိုအဲ့ဒီအခြေအနေမျိုးဖြစ်လာပြီဆိုရင်ကိုယ့်ရဲ့အတ္တကိုယ့်ရဲ့နှလုံးသားကိုပြန်ပြီးတော့ပြင်ဆင်ဖို့ရန်ကြွက်ဒါဝိကဲ့သို့အတ္တသောနှလုံးသားပေးပါလို့ဖခင်စီမှာတောင်းဖို့အရန်ရည်ကြီးတာဖြစ်ပါတယ်ဟာလေလုယာဟာလေလုယာနောက်တစ်ချက်ဆက်သွားချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ငယ်ခုနှစ်မှာအချို့သောဆေးတို့သည်စူးပင်တို့တွင်ကျသဖြင့်စူးပင်တို့သည်ကြီးပွား၍ညှင်းဆဲသောကြောင့်အတီးမတီးကြစူးပင်ပေါ်တဲ့ပေါ်များနေတဲ့မြေတနည်းအားဖြင့်စိုးရိမ်ပူပန်ခြင်းနဲ့ပြည့်သောနှလုံးသားစိုးရိမ်ပူပန်တယ်ကျွန်တော်ဟိုအတ္တတာကတော့ဖျားသားအတ္တတာကတော့ဖျားချောင်းသွားနေတဲ့အတ္တတာအတ္တတာကတော့ဟုံးဆဲသွားနေတဲ့အတ္တတာအတ္တတာကတော့အမှုတော်ဆောင်နေတဲ့အတ္တတာဒါပေမဲ့အမြဲတမ်းစိုးရိမ်ခြင်းနဲ့ပြည်နေတာအမြဲတမ်းစိုးရိမ်ခြင်းနဲ့ပြည်နေတာဒီနေ့ကတည်းကကျွန်တော်အရန်ကောင်းကြီးဖြစ်တယ်ဆိုတော့အဲ့ဒီအချက်ဖြစ်တယ်ကျွန်တော်လည်းအရန်ခွန်အားရတယ်ကျွန်တော်တတ္တာအဲမှာစူးပင်ကဲတော့အမြဲတမ်းနှောက်ရှက်နေတာကစိုးရိမ်ခြင်းစိုးရိမ်ခြင်းဖျားပုံမှာမယုံကြည်နိုင်ခြင်းအဲ့ဒီစူးပင်ကျွန်တော်အတ္တတာအဲမှာကျွန်တော်နှလုံးသားအဲမှာနေရာကျလာပြီအပင်ပေါက်လာပြီဆိုအယမ်းခတ်တယ်ကျွန်တော်တက်တာကိုအကြီးကျယ်ဆွဲချတယ်လမ်းနေပြီမဲ့လည်းမရောက်နိုင်ဘူးဆူတောင်းနေပြီမဲ့လည်းမပြည့်ဘူးလို့ခံစားတယ်တွားနေပြီမဲ့လည်းမရောက်ဘူးလို့ခံစားတယ်အစေခံနေပြီမဲ့လည်းပင်မန်းတာပဲဖတ်တင်တယ်စသဖြင့်အသွေးခေါ်တွေအများကြီးကိုဖြစ်လာစေတယ်အဲ့ဒီဟာဒီအဓိကဖြစ်လာစေရတဲ့အကြောင်းရင်းကစိုးရိမ်စိတ်တနည်းအားဖြင့်နှလုံးသားထဲမှာအဲ့ဒီစူးပင်ဖခင်ရဲ့တရားစကားကိုမကြီးထွားဖို့ရန်အတွက်အတီးမတီးဖို့ရန်အတွက်နှောက်ရတဲ့စူးပင်တွေကိုကျွန်တော်တို့ကအဝင်ခံလို့ဖြစ်တယ်ပောက်ဖို့ရန်အတွက်အခွင့်ပေးဖို့လိုက်လို့ဖြစ်တယ်ဘယ်သူမှတော့မပေးချင်ပါဘူးဒါပေမဲ့ပေးလိုက်မိတယ်စိုးရိမ်စိတ်တွေအထဲမှာဖြစ်တည်လာတဲ့အခါမှာစူးပင်ကအလိုလိုဖြစ်လာတယ်။အဲ့ဒီစိုးရိမ်စိတ်တွေအရင်များလာတဲ့အခါမှာဖခင်ရဲ့တရားစကားလွန်ခဲ့တဲ့တစ်နှစ်ကလွန်ခဲ့တဲ့သုံးနှစ်ကလွန်ခဲ့တဲ့ငါးနှစ်ကလွန်ခဲ့တဲ့ဆယ်နှစ်ကဖခင်ပြောခဲ့တဲ့ဂတိစကားတွေကိုမယုံကြည်နိုင်ဖို့ရန်အတွက်တန်တရားတွေဖြစ်လာတယ်။ငါပေးနေတာငါဆက်ကပ်နေတာငါလုပ်နေတာဘာအသီးသီးလာမှလဲမဖြစ်နိုင်ဘူး။ဖယားငါကိုအဲ့တုန်းကပြောခဲ့တဲ့စကားကလည်းဟုတ်ပါမလားကျွေးတတ်တာထဲမှာအကြီးအကျယ်အနှုတ်လက္ခဏာတွေဖြစ်လာစေတယ်ဒါပေမဲ့တရားစကားမရှိဘူးလားဆိုလဲရှိတယ်ဆိုတော့ဒါကစူးပင်ပောက်ပြီးတော့စူးပင်နှောက်ရှက်ခြင်းခံနေရတဲ့နှလုံးသားဖြစ်တယ်ဆိုတော့ဖယားတကယ်အနှစ်သက်ဆုံးနှလုံးသားကအငယ်ရှစ်မှာအချို့သောဆေးတို့သည်ကောင်းသောမြေ၌ကျသဖြင့်အပင်ပေါက်၍ကြီးပွားလျက်အစ30အစ60အစ100ပွားများ၍အသီးသီးကြ၏
ဟာလေလုယာဟာလေလုယာကောင်းသောမြေတနည်းအားဖြင့်ယုံကြည်ခြင်းရှိသောနှလုံးသားအာမင်ကောင်းသောမြေကျွန်တော်ဒီမှာတော့မယောလောက်တော့ဘူးလို့တော့ကျွန်တော်အထူးခံစားပါတယ်ဘာကြောင့်လဲဆိုဆရာလဲတေးချနှစ်ရက်တေးချချကိုဆရာလဲအပင်ပန်းခံပြီးတော့ကျွန်တော်တို့ကိုဝေငှပြီးပြီးဆိုနားလည်မယ်လို့ချင်ပါတယ်။ကောင်းသောမြေကိုကျွန်တော်ကျေတဝင်းမရှင်းတော့ဘူး။ယုံကြည်ခြင်းနဲ့ပြည့်သောနှလုံးသား။ယုံကြည်ခြင်းနဲ့ပြည့်တဲ့နှလုံးသားကျွန်တော်ရဲ့အတ္တအแทမှာကျွန်တော်ရဲ့အတ္တမှာပိုင်ဆိုင်ပြီးဆိုရင်ကျွန်တော်အတ္တအဖြစ်အစ30အစ60အစ100မကတော့ဖရာသခင်ရဲ့ပေးတဲ့ကောင်းကြီးတွေကျွန်တော်တို့အသက်တာအဖြစ်ကျွန်တော်တို့ရဲ့လုပ်ငန်းကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းကျွန်တော်တို့ရဲ့ပညာရေးကျွန်တော်တို့ရဲ့မိသားစုအဖြစ်ထင်ရှားဖို့ရန်ကြွယ်ဖရာကအလိုရှိတာဖြစ်တယ်အဒီအတွက်ကြောင့်အဒီယုံကြည်ခြင်းနဲ့ပြည့်တဲ့နှလုံးသားကောင်းသောနှလုံးသားဖြစ်လာဖို့ရန်ကြွယ်ဖရာရှင်ကကျွန်တော်တို့ကိုပြုပြင်နေတယ်တွေးဆောင်နေတယ်ဆွဲခေါ်နေတယ်အဲ့ဒီအရာကိုယုံကြည်ဖို့လိုတယ်ဟာလေလုယာဟာလေလုယာကျွန်တော်အရင်ကကြားခဲ့ဒါတော့ကျွန်တော်ဟိုတိုက်လံပြီးပြောချင်တာမဟုတ်ဘဲနဲ့ကျွန်တော်အတိတ်တစ်ဖန်ကျွန်တော်ခွန်အားရပြီးတော့စင်ကြင်မိတဲ့အရာကဘာလဲဆိုတော့အရင်ကတော့ဒါကိုလူ၄ယောက်နဲ့အလိုပုံပြတယ်ဗောနော်ဒါပေမဲ့ကျွန်တော်ကတော့ဒီနှလုံးသား၄မျိုးကိုလူတစ်ယောက်ထဲမှာပဲဖြစ်နေတဲ့ပုံစံနဲ့ကျွန်တော်အဲ့ဒီနေ့မှာကျွန်တော်နားလေတယ်တခါတခါမှာကျွန်တော်ရဲ့အသက်တာကကျွန်တော်ရဲ့နှလုံးသားကလမ်းနဲ့တူတဲ့နှလုံးသားဖြစ်တဲ့အချိန်ရှိတယ်။တခါတခါမှာကျွန်တော်ရဲ့နှလုံးသားကကြောက်ပေါများတဲ့မြည်နဲ့တူတဲ့နှလုံးသားဖြစ်နေတဲ့အချိန်ရှိတယ်။တခါတခါမှာကျွန်တော်ရဲ့နှလုံးသားကစူးပင်ပေါများနေတဲ့ပေါက်တဲ့နှလုံးသားမြည်ဖြစ်နေသောနှလုံးသားဖြစ်နေတဲ့အချိန်ရှိတယ်။တခါတခါမှာကောင်းသောမြည်ကဲ့သို့သောယုံကြည်ခြင်းနဲ့ပြည့်တဲ့နှလုံးသားပိုင်ဆိုင်နေတဲ့အချိန်ရှိတယ်။ဆိုတော့အဲ့ဒီအချိန်၄ချိန်စလုံးမှာယုံကြည်ခြင်းနဲ့ပြည့်တဲ့နှလုံးသားပိုင်ဆိုင်တဲ့အချိန်ကကိုယ့်အတွက်ဘယ်ချိန်လဲဆိုတာကိုအမြဲတမ်းမှတ်ထားဖို့လိုတယ်လို့ကျွန်တော်ဒီနေ့မှာအထူးခွန်အားပေးချင်တာဖြစ်တယ်။ဘယ်ချိန်မှာတင်းရဲ့အသက်တာအတွက်ယုံကြည်ခြင်းကိုတင်းနှလုံးသားထဲမှာပြည့်စေတယ်လဲ။ဘယ်ချိန်မှာဘောလုံးကန်နေတဲ့ချိန်လားကျွန်တော်ယောက်ျားလေးတွေအတွက်ဘောလုံးကန်နေတဲ့ချိန်ပါလားဂိမ်းဆော့နေတဲ့ချိန်ပါလားအဲ့ဒီအရာကိုအမြဲတမ်းသတိထားဖို့လိုအပ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာအဲ့ဒီကောင်းသောမြေဖြစ်သောယုံကြည်ခြင်းနဲ့ပြည့်တဲ့နှလုံးသားကဘယ်ချိန်မှာဖြစ်တယ်လဲဆိုတာကိုသိဖို့အရင်ရေးကြည့်တယ်တခါတယောက်နဲ့တယောက်တော့ပုံစံတူချင်မှတူလိမ့်မယ်ချီးမွမ်းကိုးကွယ်ခြင်းအရင်အာသင်တဲ့သူအတွက်တော့ချီးမွမ်းကိုးကွယ်ခြင်းထဲမှာနှစ်မြုပ်နေတဲ့အချိန်မှာသူ့နှလုံးသားထဲမှာယုံကြည်ခြင်းအလိုလိုပြည့်နှက်လာတဲ့အချိန်ရှိတယ်။ဒါပေမဲ့တချို့သောသူတွေအတွက်တနည်းအားဖြင့် music တွေတီဆိုတာတွေတိတ်နားမလဲမခံစားတတ်တဲ့သူတွေအတွက်ကကြတော့ဒါကသူတို့အတွက်အလကားဖြစ်နေတာ။စူညံစရာလိုလိုဖြစ်တတ်တယ်။ဆိုတော့အဲ့ဒီအချိန်မျိုးအဲ့လိုမျိုးဖြစ်နေတဲ့သူအတွက်ဆိုရင်ကျမ်းစာဖတ်ခြင်းအားဖြင့်လားဖခင်ကကျွန်တော်နှလုံးသားထဲမှာယုံကြည်ခြင်းထည့်ပေးတဲ့အချိန်ရှိလိမ့်မယ်တချို့သောသူတွေအတွက်ဆုတောင်းခြင်းအားဖြင့်တချို့သောသူတွေအတွက်ပေးကမ်းလိုက်ခြင်းအားဖြင့်ဆိုလိုတာကကျွန်တော်တို့ရဲ့အသက်တာထဲမှာကောင်းသောမြေဖြစ်လာဖို့ယုံကြည်ခြင်းနဲ့ပြည့်သောနှလုံးသားဖြစ်လာဖို့ရန်အတွက်ဖခင်ကကျွန်တော်တို့ကိုတနီးနီးနဲ့တနီးနီးနဲ့တနီးနီးနဲ့ကျွန်တော်တို့ကိုပုံသွင်းနေတယ်ကျွန်တော်ရဲ့အသက်တာပြောင်းလဲဖို့ရန်အတွက်ကျွန်တော်ကိုဘယ်လိုလုပ်ရမလဲဆိုတော့ဖခင်သိတယ်အာမင်ကျွန်တော်ယမ်းယုံကြည်တာတခုကကျွန်တော်ရဲ့အသက်တာပြောင်းလဲဖို့အတွက်ဖခင်မှာနီးလန်းတခုရှိတယ်ဥမာကျွန်တော်ရဲ့ဆရာဆက်တန်းတောင်ပြောင်းလဲဖို့ရန်အတွက်ဖခင်စီမှာနီးလန်းတခုရှိတယ်တင်းရဲ့အသက်တာပြောင်းလဲဖို့ရန်တင်းရဲ့အသက်တာထဲမှာယုံကြည်ခြင်းနဲ့ပြည့်တဲ့နှလုံးသားဖြစ်လာဖို့ရန်အတွက်ဖခင်စီမှာနီးလန်းရှိတယ်
တင်ကိုယ်တိုင်မစူးစမ်းဖို့ရန်အတွက်ကျွန်တော်အထူးပဲခွန်အားပေးခြင်းတယ်နမနိအကြောင်းအရာလေးကျွန်တော်သွားခြင်းတယ်အဲ့ဒါကဘာလဲဆိုတော့မာကုခန်းကြီးလေးအငယ်35ကနေ41အထိကျွန်တော်အဲ့ဒါလေးတော့အတူတူကဖတ်စီခြင်းပါတယ်ရှင်မာကုခရစ်ဝင်အခန်းကြီး4အငယ်35ကနေ41အထိအဲ့ဒီအကြောင်းအရာတော့ဒီမှာရှိတဲ့မိဘညီကိုမောင်နှမအနေနဲ့အတူတူကဖတ်ချင်တာဖြစ်ပါတယ်အတူတူကဖတ်ရအောင်တင်းနစ်3ထိုနေ့ညအချိန်၌ကိုရောကကမ်းတစ်ဖက်သို့ဂူးကြကုန်အံ့ဟုမိန့်တော်မူလင်တပည့်တော်တို့သည်လူစုဝေးရာမှချွတ်၍လေပေါ်၌ရှိနေသောကိုရောပါလျက်တွားကြ၏အခြားလေတို့လည်းပါသည်ထိုအခါပြင်းစွာသောမိုးတက်မုန်တိုင်းဖြစ်၍လိုင်းတဘိုးခတ်သောကြောင့်လေသည်ရေနှင့်ပြည့်လေ၏ကိုယ်တော်သည်ပဲ့၌ခေါင်းအုံးပေါ်မှချင်းဆက်၍နေတော်မူ၏တပည့်တော်တို့သည်ကိုတော်ကိုနိုးပြီးမှဒီလူသောစိတ်ရှိတော်မူသလောဟုရှောက်ကြသောကိုတော်သည်ထား၍တိတ်ဆိတ်ငြိမ်ဝတ်စွာနေဟုလေနှင့်ပင်လေကိုဆုံးမတော်မူသဖြင့်လေသည်ငြိမ်၍အလွန်သာယာလေ၏ကိုယ်တော်ကလည်းသင်တို့သည်အဘဲကြောင့်ဤများလောက်ကြောက်တတ်သည်အဘဲကြောင့်ယုံကြည်ခြင်းစိတ်နှင့်ကင်းသည်ဟုမေးတော်မူလင်သူတို့သည်အလွန်ကြောက်ရွံ့၍ဤသူကအဘဲသို့သောသူနီးလေနှင့်ပင်လည်းသည်သူ၏စကားကိုနားထောင်ပါသည်တကားဟုအချင်းချင်းပြောဆိုကြ၏ကျွန်တော်အဲ့ဒီနောက်ဆုံး41လေးကိုတစ်ခေါက်ပြန်ဖတ်ခြင်းပါတယ်သူတို့သည်အလွန်ကြောက်ရွံ့၍ဤသူကအဘယ်သို့သောသူနည်းလေနှင့်ပင်လေသည်သူ၏စကားကိုနားထောင်ပါသည်တကားဟုအချင်းချင်းပြောဆိုကြ၏ကျွန်ဒီရာအဖြစ်ကျွန်တော်အတိတ်တစ်ဖန်ကျွန်တော်ပြန်ခွန်အားရတာကဘာလဲဆိုတော့ဖခင်ကသူ့အပေါ်မှာအမြဲယုံကြည်စေခြင်းနဲ့ဖခင်ဖြစ်တယ်တနည်းအားဖြင့်သူကတာဝန်ယူခြင်းနဲ့ဖခင်ဖြစ်တယ်ဆိုတော့ကိုနားလည်စေခြင်းနဲ့ဖခင်ဖြစ်တယ်Hallelujah. Hallelujah. ဒီနေရာအငယ်35မှာကိုရောကကမ်းတစ်ဖက်သို့ကူးကြကုန်အံ့ခုသူရဲ့တပည့်တော်တွေကိုပြောပြီးတော့တပည့်တော်တွေနဲ့အတူယေရှုကကမ်းတစ်ဖက်ကိုကူးတယ်။ဆိုတော့ထိုနေ့ညအချိန်လို့ရေးထားတယ်။ဆိုတော့အဲ့ဒီနေ့ညအချိန်မှာကမ်းကိုကူးဖို့ရန်အတွက်သူတို့သွားတယ်။အဲ့ဒီကမ်းမကူးခင်နေခင်းချိန်မှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကဘာလဲဆိုရင်မြေလေးမျိုးအကြောင်းကိုယေရှုပြောတယ်ယေရှုစပြောတဲ့အချိန်မှာတပည့်တော်တွေကနားမလည်နိုင်ဘူးနားမလည်နိုင်တဲ့အတွက်ကြောင့်ယေရှုကစိတ်ကွယ်ရာတနည်းအားပြန်ရောက်တဲ့အခါမှာတပည့်တော်တွေကိုပြန်ရှင်းပြတယ်တေချာလေးပြန်ရှင်းပြတယ်ရှင်းပြပြီးတော့အဲ့ဒီအောက်မှာဆက်ရေးထားတာရှိတယ်ကျွန်တော်အဲ့ဒီတစ်ချက်တော့ကျွန်တော်ဖြုတ်လိုက်တယ်မျိုးစေ့နဲ့ပတ်သက်ပြီးတော့ဗောနော်မျိုးစေ့နဲ့ပတ်သက်ပြီးကောင်းကင်နိုင်ငံတော်ကဘလို့မျိုးဖြစ်တယ်လေเนาะဖခင်ရဲ့မျိုးစစ်ဖခင်ရဲ့နှုတ်ကပတ်တော်ကကျွန်တော်အသက်တာထဲမှာတီလာပြီဆိုရင်ဘယ်လိုမျိုးဖြစ်တယ်လဲစသဖြင့်ယေရှုကထိုနေ့တနေကုန်အဲ့ဒီအကြောင်းအရာတွေကိုဟောခဲ့တာဟောပြီးတော့ထိုနေ့ညအချိန်တိုင်းကိုတော်ကအဲ့ဒီအကြောင်းအရာတွေအားလုံးဟောပြီးတော့တပည့်တော်တွေကိုလည်းပြန်ရှင်းပြပြီးတဲ့အခါကျမှယေရှုကကမ်းတစ်ဖက်ကိုကူးတာဆိုတော့ကမ်းတစ်ဖက်ကိုကူးလာကြပြီကူးလာတဲ့ချိန်မှာအချိန်တစ်ချိန်ရောက်တဲ့အခါမှာတနင်္လာရောက်လာတဲ့အခါမှာငယ်30ကမှာထိုးကားပြင်းစွာသောမိုးတက်မုန်တိုင်းဖြစ်၍လိုင်းတဘိုးခတ်သောကြောင့်လေသည်ရေနဲ့ပြည့်လေ၏သူတို့ကမ်းတစ်ဖက်ကူးနေရင်းနဲ့မိုးတက်မုန်တိုင်းကပြင်းစွာတိုက်ခိုက်လာတယ်အရှင်ဟုန်ပြင်းစွာနဲ့တိုက်ခိုက်လာတဲ့ခါမှာသူတို့လေမှာရေနဲ့ပြည့်တယ်တဲ့ဆိုတော့ရေနဲ့ပြည့်တယ်ဆိုတဲ့အကြောင်းကမကြာခင်လေမြုပ်တော့မယ်ဆိုတော့သဘောတက်ရောက်တယ်ဆိုအဲ့ဒီနေရာမှာကျွန်တော်အတိတ်တဖန်ကျွန်တော်နားလေပြီးတော့ကျွန်တော်ခွန်အားရတာဗာလဲဆိုတော့တပည့်တော်တွေကရေနဲ့ပတ်သက်ရင်အယံကျွမ်းတဲ့သူတွေဖြစ်တယ်ရေနဲ့ကျွမ်းတဲ့တပည့်တော်တွေတော်တော်များများယေရှုရဲ့တပည့်တော်ထဲမှာပါတယ်အဲ့ဒါနဲ့အဲ့ဒီအတွက်ကြောင့်လေကမိုးသက်မုန်တိုင်းပြင်းစွာတိုက်ခိုက်ခြင်းခံရတဲ့အတွက်ကြောင့်ရေနဲ့ပြည့်လာတဲ့ခါမှာတပည့်တော်တွေကဘာရင်လှုပ်တယ်လဲဆိုရင်
ကိုယ်တော်ဒီပဲ့နိုင်ခေါင်းပေါ်မှာကျင်းဆက်၍နေတော်မူဤတပည့်တော်တို့ဒီကိုယ်တော်ကိုနိုးပြီးမှအရှင်ဖျားကျွန်ုပ်တို့ဒီပျက်စီးခြင်းတို့ရောက်ဒီကိုလစ်လျူသောစိတ်ရှိတော်မူသလောဟုရှောက်ကြသောစဉ်းစားကြည့်နော်မိုးသက်မုန်တိုင်းစတိုက်တဲ့ချိန်မှာလေကဘယ်လိုပြောမလဲရေထဲကိုမြုပ်သွားတာမဟုတ်တဲ့အတွက်ကြောင့်လေထဲမှာရေပြည့်လာဖို့ရန်ကြွက်ကလွယ်တဲ့ကိစ္စမဟုတ်ဘူးပြောချင်တာကရေပြည့်လာဖို့ရန်ကြွက်အချိန်တော်တော်ကြာမှလေကရေပြည့်မှာလေဆိုတော့ယေရှုကပဲ့မှာပဲ့မှာပဲ့နိုင်ခေါင်းအုပ်ပေါ်မှာချိန်ဆက်တယ်တနည်းအားဖြင့်ယေရှုကပဲ့ပေါ်မှာအိတ်နေတဲ့အတွက်ကြောင့်တပည့်တော်တွေကယေရှုကိုမနှိုးဘူးဒါပေမဲ့မုန်တိုင်းကတဖြည်းဖြည်းနဲ့အချိန်ပြင်းလာတဲ့အတွက်ကြောင့်လေထဲမှာလည်းရေကတဖြည်းဖြည်းနဲ့ပြည့်လာတဲ့အခါမှာတနည်းအားဖြင့်ဒီတိုင်းပြောမယ်ဆိုရင်တပည့်တော်တွေသူတို့ရဲ့အုံနောက်နဲ့ကြံစီလို့မနိုင်တော့တဲ့အခါမှာလွတ်လန်းမရှိတော့ဘူးလို့ထင်တဲ့အခါကျမှယေရှုကိုနိုးတယ်ဆိုတဲ့အသေးပဲတက်ရောက်တယ်တကယ်တော့မိုးသက်မုန်တိုင်းစတိုက်ကလေးကယေရှုကိုနိုးလိုက်ရင်လေထဲမှာရေလည်းပြည့်စရာအကြောင်းမရှိဘူးသူတို့လည်းယေရှုကိုလစ်လျူသောစိတ်နဲ့နှောက်ယှက်စရာအကြောင်းလည်းမရှိတော့ဘူး။ဆိုအဲ့ညမှာကျွန်တော်ဘာတင်ယူမိတယ်လဲ။ကျွန်တော်ဘာခွန်အားရတယ်လဲဆိုရင်တခါတခါမှကျွန်တော်ခုနပြောတဲ့တပည့်တော်ဒီတပည့်တော်တော်များများကယေနဲ့အကျွမ်းတဝင်ရှိပြီးသားလူတွေဖြစ်တဲ့အတွက်ကြောင့်သူတို့ကသူတို့အစွမ်းနဲ့အော်ငါတို့အရင်တုန်းကငါဖန်းတုန်းကအရင်တုန်းကရွယ်လွင့်ခဲ့တုန်းကဒီပုံစံနဲ့ကြုံခဲ့ပြီးသားဆိုတော့ငါတို့အတွေ့အကြုံနဲ့ငါတို့တည်ပြီးသားငါတို့ဖြစ်တန်းခဲ့ပြီးသားပုံစံလေးနဲ့အဆင်ပြေမလားလို့သူတို့အရင်စူးစမ်းတဲ့ပုံစံဖြစ်တယ်အတိတ်ပဲဖြစ်တယ်ဆိုအဲ့ဒီထဲမှာကျွန်တော်ဘာခံစားမိတယ်လဲဆိုရင်ဒီညမှာပေါ့နော်ကျွန်တော်တို့ဘဝမှာအကြီးမားဆုံးပြဿနာကတစ်ခုခုကြုံလာတဲ့ခါတိုင်းမှာကိုယ့်ဟာကိုဖြေရှင်းဖို့အရင်စူးစမ်းခြင်းကကျွန်တော်ရဲ့အသက်တာအတွက်အကြီးမားဆုံးပြဿနာဖြစ်တယ်။နောက်တစ်ချက်အဲ့ဒီကိုဟာကိုအရင်စူးစမ်းခြင်းကတနည်းအားဖြင့်ဖျားကိုအပြည့်ဝမယုံကြည်ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။ဆိုတော့အဲ့ဒီအသက်တာကအရင်ပင်ပန်းတယ်။ဆိုတော့ဒီနေ့မှာကျွန်တော်ရဲ့အသက်တာနည်းနည်းလေးရတဲ့အချိန်လေးမှာကျွန်တော်သက်တည်ခံခြင်းနဲ့ကျွန်တော်ကအရင်တုန်းကကျွန်တော်ရဲ့ငယ်ဘဝကျွန်တော်ရဲ့အိမ်မက်ပေါ့နော်ကျွန်တော်ရဲ့အိမ်မက်ကဘာလဲဆိုရင်ကျွန်တော်ကြီးလာရင်အရွယ်ရောက်တဲ့ခါကျရင်ကျွန်တော်ကအင်ဂျင်နီယာလုပ်ချင်တာအင်ဂျင်နီယာအရန်ဖြစ်ချင်တာအင်ဂျင်နီယာအရန်ဖြစ်ချင်တယ်ဒါပေမဲ့ကျွန်တော်ရဲ့မိဘကအမှုတော်ဆောင်အဖေလည်းမှုတော်ဆောင်အမေလည်းမှုတော်ဆောင်ဖြစ်တဲ့အခါမှာကျွန်တော်အားလုံးသိပါတယ်နော်ဒါလို့ဆိုရင်ရိတ်မိလောက်ပဲထင်ပါတယ်အမှုတော်ဆောင်မိဘနှစ်ပါးနဲ့ကြီးလာတဲ့သူဖြစ်တဲ့အတွက်ကြောင့်ရိတ်မိမယ်လို့ထင်တယ်။ဆိုတော့အရန်ခက်ခဲပါတယ်။ဒါပေမဲ့အချိန်တိုင်းခက်ခဲနေတာတော့မဟုတ်ဘူး။တခါတခါမှဟိုဘာပြောမလဲကျွန်တော်အချင်းချင်းစတယ်လို့ပေါ့နော်။ Love Give လေးတွေရှန်တဲ့အခါမျိုးကြရင်တော့အသားရင်းလေးတခါတခါတော့စားရတာပေါ့နော်။အသားရင်းတခါတခါစားတခါတခါအဲ့လိုမျိုးကောင်းကြီးတွေမလာတဲ့အခါမှာအရန်ခက်ခဲတဲ့အခါမှာသမင်းဖြစ်လာဖို့ချက်တဲ့ဆံပေါ့နော်အဲကျွန်တော်အရင်တော့အရန်ခက်ခဲတော့ဒီလက်စစ်နဲ့လည်းမချက်နိုင်ဘူးလေမီးဖို့မီးသွင်းတဲ့ချက်တဲ့အခါမှာသမင်းကိုရေငဲ့ရတယ်နော်အရင်ငဲ့ရအဲ့ဒီရေသမင်းရေကိုဟင်းလုတ်တယ်တကြားနဲ့မှုေတယ်စားတယ်စသဖြင့်တခါကမှတကြားတော့မရှိဘူးလေတကြားတော့မရှိတော့စားလည်းမရှိတဲ့အချိန်မျိုးဆိုပိုဆိုးတယ်ဒီတိုင်းပဲဆွဲတာဒီလိုဘဝကျွန်တော်ပြောချင်ဒါတော့ချိန်တိုင်းဟိုပုံသေးတော့မဟုတ်ပါဘူးအနေအမြင့်နဲ့အမြဲတမ်းသွားနေတဲ့ဘဝဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘဝမှာကျူရှင်ဆိုတာအိမ်မက်ပေါ့နော်အိမ်မက်တကယ်ချင်းတွေကကြောင်းပြီးရင်ကျူရှင်သွားတယ်ကျွန်တော်ကကြောင်းပြီးရင်ဘောလုံးကန်တယ်အဲကျွန်တော်မှာအားတဲ့ချိန်တွေအများကြီးအားတဲ့ချိန်တွေအများကြီးရတယ်ကျွန်တော်ပြောချင်ကျွန်တော်ရဲ့အိမ်မက်ကအင်ဂျင်နီယာရန်ဖြစ်ချင်တယ်ဖြစ်ချင်တဲ့အတွက်ကြောင့်က
ျွန်တော်စာသူများတွေလောက်တော့မစူးစမ်းရင်လေကိုအတိုင်းတန်နေပေါ့နော်ကျွန်တော်စူးစမ်းတယ်လို့ကျွန်တော်ကကျွန်တော်ခံယူထားတယ်ကျွန်တော်စာစူးစမ်းတယ်စာကြည့်တယ်ကိုကကိုစူးစမ်းပြီးစာကြည့်တယ်တစ်နှစ်ပြီးတစ်နှစ်ကျွန်တော်ကြော်လာတယ်ဆိုတော့ကျွန်တော်လည်းလေးကြော်ပြောလိုက်မယ်ဆိုရင်ကိုရန်ဆယ်တန်းကျွန်တော်တို့မြန်မာနိုင်ငံမှာကြီးတဲ့လူငယ်တယောက်အနေနဲ့ကိုယ်တန်းဆယ်တန်းဆိုတော့အရန်ရေးကြီးတဲ့အချိန်ဖြစ်ပါတယ်။ဘဝအတွက်တကယ်ကိုပြောင်းလဲမှုတစ်ခုပေါ့နော်။ပြောင်းလဲမှုတစ်ခုဖြစ်ဖို့ရန်အတွက်အရေးကြီးဆုံးအခိုက်အတန့်ဖြစ်တယ်။ဆိုတော့ဒီသူငယ်တန်းကနေရှစ်တန်းထိကျူရှင်မတက်ခဲရဘူးဆိုတော့ဘဝကတော့ထားလိုက်တော့ဆိုတာကအရင်ကမကိစ္စသေးဘူးပေါ့နော်။ချင်းစကားအရင်မကိစ္စသေးဘူး။ဒါပေမဲ့ကိုယ်တန်းဆယ်တန်းအရှင်ကျွန်တော်ကျူရှင်တက်ချင်တယ်ဆူတောင်းတယ်အဖေမီတို့လည်းကျွန်တော်မပြောရဲဘူးမပြောရဲဘူးဆိုတော့တိနေတယ်လေအချိန်တွေကတိတယ်ဆိုတော့ခုနကပြောတဲ့အတိုင်းဖြတ်တန်းနေရတာစားနေရတဲ့ဘဝမျိုးတခါတခါတော့လည်းကျွန်တော်ခုနကပြောလို့ဟိုအစင်ပြေတဲ့ခါမျိုးကြရင်တော့မြင်ရတယ်ပေါ့နော်တုံးမြင်ရတဲ့ခါမျိုးတော့ရှိတာပေါ့ဆိုတော့အဲ့လိုမျိုးပုံစံနဲ့ကျွန်တော်လည်းမပြောရဲဘူးမပြောရဲတဲ့အတွက်ကြောင့်ကိုရန်ကျေးဇူးတော်ကြောင့်ကျူရှင်မတိုက်ပေမဲ့အောင်သွားတယ်ဆိုတော့ဆယ်တန်းရောက်လာတယ်ပူဆိုးလာတယ်ရန်ကုန်ဒီမြို့ပေါ်မှာဗောနော်ကြီးတဲ့လူငယ်တွေရှိတယ်ဆိုရင်သိကြမယ်ထင်တယ်စာမသိဘူးလေကျောင်းမှာကျေးဇူးတော်ကြောင့်စာမသိဘူးအခန်းထဲမှာစာလုံးဝမသိဘူးကျွန်တော်ကလည်းခုနပြောလို့ကိုဟာကိုစာတက်နိုင်တဲ့လောက်ကြိုးစားတဲ့အထဲမှာပါတဲ့အတွက်ကြောင့်ဖခင်မျက်နှာတော်ပေါ့နော်ဖခင်မျက်နှာတော်ကြောင့်အမြဲတမ်းထိတ်ဆုံးခန်းမှာနေရတဲ့ခါမှာအမြဲတမ်းကျွန်တော်ကြွဲ့စိန်ခေါ်မှုကအမြဲတမ်းအားငယ်ရတယ်သူထိတ်ဆုံးခန်းမှာနေတဲ့သူတော်တော်များများကဟိုမိဘကပတ်စံပေးနိုင်တယ်လေပတ်စံပေးနိုင်တယ်ပါညာအဖွဲ့တွေများတယ်စာတော်တဲ့အဖွဲ့စသဖြင့်များတဲ့ခါမှာကျွန်တော်အငယ်ဘဝတော့ထားလိုက်တော့ကျွန်တော်အကြီးမပြောတော့ဆယ်တန်းမှာလဲဒီလိုမျိုးလူတွေပဲရှိတယ်ပြီးတော့ထိတ်ဆုံးခန်းလဲဖြစ်တဲ့အတွက်ကြောင့်ကျွန်တော် eco ယူတယ် eco 1ပေါ့နော် eco 1မှာနေတဲ့ခါမှာထိတ်ဆုံးတန်းဖြစ်တဲ့အတွက်ကြောင့်ပတ်စံရှိတဲ့သူများတယ်အစဉ်ပြေတဲ့သူများတယ်စာတော်တဲ့သူများတဲ့အတွက်ကြောင့်ပူဆိုးတယ်ဆရာမတွေကလုံးဝကိုလက်ကိုမကြည့်ဘူးလက်လုံးဝလည်းမကြည့်ဘူးကျွန်တော်အခန်းထဲမှာခုနပြောတဲ့အစင်ပြေတဲ့အဆင့်တန်းကလူတွေများတဲ့အတွက်ကြောင့်အနှိမ်ဆုံးအဆင့်ကဘာလဲဆိုတော့ဝိုင်းမှာသွားစာတင်တဲ့ဖွဲ့အဲ့ဒါကကျွန်တော်အခန်းထဲမှာအနှိမ်ဆုံးဖွဲ့ကျူရှင်ဆိုတာတော့မဟုတ်ဘူးဝိုင်းဆိုတာကကျွန်တော်အခန်းထဲမှာအနှိမ်ဆုံးလူတွေအဲ့ဒီအဆင့်အဲ့ဒီထဲမှာဆိုတော့ကျွန်တော်ဆယ်တန်းစတတ်တဲ့ဂျွန်လတရက်နေ့ကလေးကကျွန်တော်စိတ်တက်ကြတယ်အကြီးကျယ်စိတ်တက်ကြတယ်ကိုရောတစ်နှစ်လည်းမဟုတ်ဘူးနှစ်နှစ်လည်းမဟုတ်ဘူးဆယ်တန်းဖြစ်ပြီဆယ်တန်းထီလည်းကျူချင်းဆိုတာမမြင်ရဘူးကျွန်တော်ရဲ့အိမ်မက်ကလည်းအင်ဂျင်နီယာဘယ်လိုဖြစ်မလဲအရှမ်းစိတ်တက်ကြတယ်စိတ်တက်ကြတယ်လာပတ်ဆောင်ပွဲရှိတယ်လေလာပတ်ဆောင်ပွဲရှိတော့စာမသိဘူးဆိုတော့ကျွန်တော်အောင်တဲ့ဘာသာကမြန်မာအင်္ဂလိပ်တင်ချာတော့ကျွန်တော်မအောင်ဘူးတင်တဲ့သူမရှိဘူးလေကျွန်တော်ဘာဖြေရမှလည်းမသိဘူးတငယ်ချင်းတွေကလည်းကြောင်းပြီးဆိုရင်သူတို့ရဲ့ဘော်ဒါကိုပြန်တယ်တချို့ကသူတို့ရဲ့ကိုပိုင်ဂိုက်ဆရာမစီသွားတချို့ကဝိုင်းသွားတယ်ကျူရှင်ဆိုတဲ့အဆင့်တောင်တက်တဲ့သူမရှိဘူးဆိုတော့ကျွန်တော်စာမေးမဲ့သူလည်းတရားမှမရှိဘူးကိုတန်းလုံးကတော့အစဉ်ပြေသေးတယ်ဒီတိုင်းဖြတ်တန်းလာခဲ့တော့ဘုရားအောင်ခွင့်ပေးတယ်ပေါ့နော်ဘုရားကျေးဇူးတော်ကြောင့်ဆယ်တန်းကျွန်တော်လုံးဝအကြီးကြီးစိတ်တက်ကြတယ်ဒါနဲ့မြန်မာစာအောင်မယ်အင်္ဂလိပ်မဆိုးဘူးအောင်မယ်လေရအောင်မယ်လေရသင်ချာတော့မအောင်ဘူး basic ဆယ်မတ်တော့မပြည့်ဘူးကမဆွေထိုနီးသူစွာကျွန်တော် eco ယူတယ်ဆိုတော့ eco ရတဲ့နည်းနားလဲတယ်နားလဲတော့
ရှင်းပြတဲ့သူမရှိလဲကိုယ့်အကိုကျက်တယ်ဗောလေဒီမြန်မာနိုင်ငံရဲ့ပညာရေးထုံးစံရဗောနော်ကျွန်တော်ကျက်တယ်ကျက်တော့ဒီဘာသာလေးတော့အောင်တယ်တွတ်စာမယ်နှမဘာသာမှကျွန်တော်မအောင်ဘူးဒါနဲ့နှစ်ဝက်စာမင်းပွဲဆိုရဲဒီဆယ်လပိုင်းရောက်လာတယ်ရောက်လာတော့ပူဆိုဒီတိုင်းပဲပြောင်းလဲခြင်းမရှိအရန်ကျွန်တော်စိတ်နဲ့ချပြီးတော့ဒီဇင်ဘာလအထိကျွန်တော်လုံးဝစာမကြည့်တော့ကျွန်တော်အင်အားလူတွေလည်းတယောက်မှကျွန်တော်မပြောရဲဘူးလေစာကြည့်လို့ပြောရင်လည်းကျွန်တော်မှကြည့်စရာစာမှမရှိတာတအားစိတ်ညစ်တယ်ဒါပေမဲ့ကျွန်တော်လှုပ်တက်တာပါလဲဆိုကျွန်တော်အဖေနဲ့မိကညဆူတောင်းတိုင်းမှာကျွန်တော်ကိုတင်ပေးတာရှိတယ်လူချင်တာရှိရင်ဆူတောင်းဖခင်ကတက်နိုင်တယ်ဆိုတော့အဲ့ဒီအရာကျွန်တော်ညတိုင်းတော့မပြတ်ဘူးကျွန်တော်ကြည့်စရာစာမရှိလဲဥပမာကျွန်တော်မြန်မာစာကြည့်တယ်ဆိုရင်ကျွန်တော်တကယ်လုတ်ကျွန်တော်တကယ်လုတ်ခဲ့တာမြန်မာစာအုပ်ထုတ်တယ်ကျွန်တော်စူတောင်းတယ်ကိုရောကျွန်တော်ကိုဉာဏ်ပညာပေးပါပြီးရင်ကျွန်တော်စာလံ23ကိုတစ်ခါတလေ3ခါရွတ်တယ်တစ်ခါတလေ5ခါရွတ်တယ်ပြီးရင်စာလံ127ပေနာကလာမိမိအလွတ်ရတဲ့ဂျမ်ပိုက်ရဲရပြီစာလံ97ကျွန်တော်တရားတွေရွတ်တယ်အဲ့ဒီ3ခေါက်5ခေါက်ဆိုတော့ရွတ်ပြီးသွားတော့မှကျွန်တော်ကိုရောကျွန်တော်ကြည့်မဲ့စာကျွန်တော်ကိုပြောပါဆိုကျွန်တော်ဒီလိုလန်တာတကယ်ကျွန်တော်အဲ့လိုလန်ပြီးကြည်တာဒါမဲ့ဒီစနစ်ကမအောင်မြင်ဘူးလေတတိယချုပ်ဒီနှစ်ဝက်ဆောင်ဝဲတဲ့အစင်လုံးဝမပြေဘူးမပြေတော့လုံးဝစိတ်တကြပြီအဲ့ဒီနောက်ပိုင်းကလည်းဒီလက်ပတ်ဆောင်ပွဲဆိုတာမရှိတော့ဘူးဒီ February လမှပဲပြန်ပြီးတော့တစ်ခေါက်ပြန်ဖြေမယ်ဆိုတော့ဒီတောင်းလျှောက်ဆာမင်းပွဲလည်းမရှိတော့ကျွန်တော်လည်းစိတ်တကြတာနဲ့ကျွန်တော်အိမ်မှာဒီတိုင်းပဲတချင်းဆိုလိုက်ဆူတောင်းလိုက်ခုနပြောတဲ့ကျန်းစာတွေဖတ်လိုက်ရွတ်လိုက်ဒါနဲ့ပဲကျွန်တော်အချိန်ကုန်တာတတိယဇင်ဘာလလောက်ရောက်တဲ့အခါမှာကျွန်တော်ထင်မှာမဖြစ်တော့ဘူးကျွန်တော်စဉ်းစားတာနောက်နှစ်ပေါ့နော်နောက်နှစ်ကိုယ့်အကိုကျွန်တော်အလုံးလုံးမယ်ပတ်စံစုမယ်စုပြီးရင်ကိုယ့်အကိုကျူရှင်တက်မယ်ကျူရှင်တက်ပြီးအပြင်ဖြေပေါ့နော်အပြင်ဖြေနဲ့လုံတော့မယ်လို့ကျွန်တော်ဆုံးဖြတ်ချက်လဲချပြီးပြီဒါမဲ့ဒီဇင်ဘာလရောက်တဲ့ခါမှာလူငယ်တွေနဲ့အသင်းတော်မှာပါဝင်တယ်ကျွန်တော်အရင်ကပါဝင်ခဲ့တဲ့အသင်းတော်မှာကျွန်တော်ပါဝင်ရင်းနဲ့ကျွန်တော်ပျော်လာတယ်ဖခင်လုံနိုင်တာပဲဆိုတော့အသွေးအထဲမှာကျွန်တော်အထဲမှာရောက်လာတယ်ဖခင်ကြောင့်မြဲတမ်းသွားတော့လीကောင်းတာတခုကအဲ့ဒါဖြစ်တယ်အချိန်ကုန်တယ်လို့တော့ထင်ကောင်းထင်လိမ့်မယ်ဒါပေမဲ့အဲ့ဒီသွားနေရင်းနဲ့လေကြားလိုက်တဲ့စကားတခွန်းနှခွန်းသုံးခွန်းကအထဲမှာအမြင့်ဆွဲသွားပြီဆိုရင်ယုံကြည်ခြင်းဖခင်ကအကြီးကြီးလည်းမတောင်းပါဘူးမုံညင်းဆေးလောက်တော့ယုံကြည်ခြင်းပါပဲအာမင်အဲ့ဒီတတိလေးဖြစ်လာပြီဆိုရင်ဘဝကိုပြောင်းလဲစေတာကျော်ကျော်အမပါဝင်ရင်းနဲ့တချို့တွေကပြောတယ်နေ၁၀တန်းဟုတ်လားဟုတ်တယ်ကဲတော့လိုက်တယ်ညတွေတွားတယ်ကျွန်တော်အချိန်ပြည့်လို့လို့ဖြစ်နေတာအဲ့ဒီအတင်းတော့ပါတယ်တချင်းဆိုတယ်ဂီတာတီးတယ်အရင်လဲစိတ်တက်ကြတယ်လှုပ်ဆရာလည်းမရှိဘူးတော့လေအဲ့မှာပဲပါအဲ့နဲ့တဖြစ်ကျွန်တော်စိတ်ထဲမှာအဲ့ဒီဒီဇင်ဘာလရောက်တဲ့အခါမှာယုံကြည်ခြင်းတစ်ခုရလာတယ်ပြီးတော့နောက်နှစ်ဆိုတော့မတေချာဘူးဆိုတဲ့အသွေးဖြစ်လာတယ်အမေတွေကလည်းပြောတယ်ကျွန်တော်ရဲ့အကိုအမတွေကလည်းပြောလာတဲ့အခါမှာမဘေဖြစ်ဖြစ်ငါစူးစမ်းမယ်ကွာဆိုပြီးတော့အရင်တုန်းကကြောင်းတက်ခဲ့တဲ့သူတွေရဲ့ဘာခေါ်လဲအထူးထုပ်တွေကျွန်တော်စုတယ်အဲ့ဒီဒီဇင်ဘာလကနေစကျွန်တော်စုတယ်စုပြီးတော့အဲ့ဒီအထူးထုပ်တွေကနေရှင်းပြတဲ့ဟာမျိုးလေးတွေကျွန်တော်လေ့လာတယ်ရှောက်လေ့လာတာဗောနော်တင်ပေးတဲ့သူလည်းမရှိဘူးဆိုစနစ်တကျလည်းမရှိဘူးရှောက်လေ့လာတယ်ရှောက်လေ့လာလေ့လာလေ့လာရင်းနဲ့ဖေဖော်ဝါရီရောက်တော့ကျွန်တော်ဖြေတယ်မပြောင်းလဲသေးဘူးထုံနီးတူစွာပဲ chemistry physics ကြာစမြဲကြာတာတော့ယူယူကြာတာမဟုတ်ဆယ်မှတ်မပြည့်ဘူးအဲ့လိုကြာတာဒါပေမဲ့ကျွန်တော်အရင်အခောက်ဖြေတဲ့ပုံစံနဲ့မတူတော့ဘူးကျွန်စိတ်ထဲမှာတခုခုတော့ဖြစ်နေတာအဲ့ဒါနဲ့ကျွန်တော်ဆက်ပြီးတော့ကြိုးစားတယ်ဆူတောင်းတယ်ကျွန်တော်ခုနပြောလို့ဆူတောင်းတယ်အဲ့ဒီဂတိတော်ရရွတ်တယ်စာလ23 97 127ရွတ်တယ်ဆူတောင်းတယ်ပ
ပြီးရင်ကျွန်တော်အဲ့ဒီပုံစံကျွန်တော်တကယ်မပြောင်းဘူးတကယ် chemistry phase ကျွန်တော်အဲ့ဒီအတိုင်းပဲချတော့သွားတယ်အဲ့ဒီတကယ်အဲ့ဒီအတိုင်းပဲဒါပေမဲ့အခုတော့အဲ့လိုတော့မလုပ်ကြပါနဲ့လို့လွယ်တဲ့ကိစ္စတော့မဟုတ်အဲ့နဲ့တဖြည်းဖြည်းနဲ့ဖခင်ကျွန်တော်ဟိုဉာဏ်ပညာပေးတယ်မြန်မာစာကိုကျွန်တော်ဘလို့ကြည့်ဖို့အတွက်အိုင်ဒီယာရလာလဲဆိုရင်အရှိအ10ခန်းလောက်10ခန်းကိုဖြတ်ပြီးကြည့်တယ်ဆယ်ခန်းဖြတ်ပြီးကြည့်ရအောင်။နောက်ကပါတဲ့မိကုန်းတွေပါလာခဲ့မဖြေဘူးပေါ့နော်။အဲ့လိုလုပ်တယ်။အင်္ဂလိပ်စာလည်း unit 1 to 10 10တောင်ကောင်းကောင်းမကြည့်နိုင်ဘူး။ unit 1 to 8လောက်ပဲကျွန်တော်မှတ်မိတယ်။အဲ့လောက်ပဲကြည့်တယ်။ channel တွေလည်းကြည့်ရင်နားလည်နိုင်မှာမဟုတ်တော့မကြည့်တော့ဘူး။ chemistry ဆိုရင်ကျွန်တော်တွက်စာရှိတဲ့အခန်းနဲတယ်။ chemistry ကဒါပေမဲ့အဲ့ဒီတွက်စာရှိတဲ့အခန်းလေးတွေပဲယူပြီးတော့သူက formula နဲ့မှတ်လို့လွယ်တယ်လေဆိုတော့အဲ့ဒီခန်းလေးတွေပဲကျွန်တော်ကြည်အလားပဲကျွန်တော်ဆူတောင်းတယ်ကိုရောကျွန်တော်ဒါပဲကြည်တာနော်ကိုရောကျွန်တော်ကောင်းချီးပေးပါကျွန်တော်ကောင်းချီးပေးပါ definition ဆိုတော့အခုတကယ်ပြောတာလာမင်းကျွန်တော်ဘာတလုံးမှမသိဘူး chemistry ဆိုတော့ဘာလဲကျွန်တော်မသိဘူးတကယ်မသိဘူး physics ဆိုတော့ဘာလဲကျွန်တော်မသိဘူးအဲ့ဒီတိုင်းပဲကျွန်တော်ကြည်တယ်အဲ့အထူးထုတ်တဲ့ရှင်းပြတဲ့ formula လေးကိုကျွန်တော်မှတ်တယ်ကိုယ့်အကူရှောက်ဖြေကြည့်တယ်ဖြေကြည့်တယ်ဆူတောင်းမှုချိန်ရောက်လာရင်ဆူတောင်းထုံးစံတိုင်းစာလ23ရုပ်တရား23 63ရုပ်ဖေဟာစင်မှာပြောပြီးအဲ့ဒါလေးကြည့်ကျွန်တော်မှကြည့်စရာစာနည်းလာတယ်ကိုယ့်အကူဖြတ်လိုက်စာနည်းလာတော့ကိုယ့်အကူတစ်ဖက်ကနေconfident တခုရှိလာအဲ့နဲ့ match လာရောက်တော့စံပွဲဖြေဖို့ဖြစ်လာစံပွဲဖြေတဲ့6ရက်တောင်မှ6ရက်လုံးကျွန်တော်လမ်းစိတ်အပြည့်ဝမရှိဘူးနေရတကယ်ချင်းကကူပေးတယ်နေရအဲ့ကခေါ်သွားပေးမယ်ဆိုခေါ်သွားကျွန်တော်နေတာကဒီတိတ်တော့တိမှာမို့ဒီကျွန်တော်ဖြေမဲ့ចောင်းနေဆိုရင်10မှတ်တိုင်လောက်ကွာတယ်ဆိုတော့ကားမစည်းလို့လည်းမရဘူးလေမရဘူးဆိုတော့တကယ်ချင်းနဲ့ကပ်ပြီးတော့တချို့2ရက်3ရက်လောက်အဲ့လိုသွားဖြည်မြန်မာစာဖြည်တဲ့နေ့တော့အဆင်ပြေတယ်ကြီးစုတော့ပဲကြီးတဲ့စာတွေတကယ်ပါတယ်အယမ်းပျော်တော့ကျွန်တော်နောက်နေ့တွဲဖြည်ဖို့အတွက်စိတ်ချမှုရှိတယ်ဗျာစိတ်ချမှုရှိတယ်ဒါနဲ့အင်္ဂလိပ်စာ unit 1 to 10ကြီးတယ်ဘုံဝင်လင်းပြောင်းတိတ်လဲနားလဲတော့မဟုတ်လေဒါပေမဲ့အင်္ဂလိပ်စာမှာလဲသူပုံတင်နေရှိတာဟုတ်20မှတ်တမ်းအဲကွက်လက်လေးတွေဘာညာဆိုရှိတယ်လေဆိုတော့အဲ့ဒါလေးတွေ essay လက်အဲ့ဒါပုံသင်သီးလေးကျွန်တော်ကြည့်တယ်အင်္ဂလိပ်စာတွားဖြည်တယ်ကျေးဇူးတော့ပဲကျွန်တော်ကြည့်တဲ့အဲ့1 to 10ထဲကနေပဲအောင်မဲ့ဖိုးလောက်လေးတွေပါလာတယ်ပျော်တယ်ကျွန်တော်အရင်ပျော်တယ်အဲ့ဒါပြန်တယ် chemistry physics လာအရင်ဖြည်တာလားမသိတော့အသင်ချာအရင်ကျွမ်းတာကျွန်တော်အဲ့လိုတင်းချာဖြေမဲ့နေ့အတင်းချာလဲသူကပုံတင်နီးကျွန်တော်အများကြီးမကြည့်နိုင်တော့လေပုံတင်နီးတွေပဲကြက်တာပုံတင်နီးချက်ပုံတင်နီးချက်အဲ့ပုံတင်နီးတိုင်းမေးတာတခုခုရှိရင်အဲ့ဒီတိုင်းဖြေလိုက်တယ်ဆိုတော့ပုံတင်နီးနဲ့ဆိုတော့ဒီပုံစံကိုဒီပုံတင်နီးအဲ့လိုဖြေလိုက်တင်းချာလဲကျွန်တော်လဲပြန်မတိုက်တော့ဘူးဆိုတော့အောင်မယ်လို့ပဲယူလိုက်တယ်ဟမ်တိုက်ပြီးမဲ့သူလည်းမရှိဘူးဆိုတော့အဲ့ဒါနဲ့ physics chemistry အရင်ဘယ်အရင်လာလဲမသိတော့ဘူးဆိုပါစို့ chemistry ဖြေမဲ့နေ့ကျွန်တော်မှကြည့်စရာစာလုံးဝမရှိဘူးအဲ့ဒီကတော့အရန်ပေါ့တယ်၃နာရီလောက်ကြည့်လိုက်ရင်ပြီးသွားပြီစာ၂နာရီတော့တခွဲခန်းပုံတော့ကျွန်တော်မစွဲတတ်ဘူးဆိုတော့အဒီဒါကျွန်တော်လုံးဝဖခင်တစ်ခုခုတော့လုတ်ပေးပါပဲဆိုတော့စိတ်နဲ့ပဲကျွန်တော်လေးအဲ့ဒါကိုတကယ်ဒီအဒီတိုင်းတကယ်နဲ့ကျွန်တော်ကြည့်တာ၄ခန်းလောက်ပဲရှိမှတင်တယ် chemistry ကလေတွက်စာရှိတာ၄ခန်းတောင်ပြည့်မလားမသိဘူးအဲ့ဒါ၄ပဲကျွန်တော်တွားဖြည်တာ chemistry နေ့ကျွန်တော်လို့အရန်စိတ်တက်ကြတာကျွန်တော်ကြည့်တဲ့အခန်းနဲ့သူမေးတဲ့မေးခွန်းတွေကိုကျွန်တော်မနောမသိဘူးဖြေလိုက်နိုင်တယ်ဗောနော်ဒါပေမဲ့အောင်မဲ့ရမလားလို့ပြန်တွက်ကြည့်တဲ့အခါမှာ36မှတ်လောက်ပဲရှိတယ်ဆိုတော့လွဲရင်တွားပြီး
ြီးကြီးကျွန်တော်စိတ်တကြရဲ့အခါမဆွေနေတော့ကိုရောမသိဘူးထားလိုက်တော့ဖြေးပြီးသွားပြီဆိုတော့ဖြေးစိတ်ဒီတိုင်းပဲနောက်ဆုံးဤကိုရောကျေးဇူးတော်ပဲသူကဂျန်တဲ့ဟာတွေကအခန်းနဲတယ်ဆိုတော့ဤကိုရောဘာလို့ ਆ တဲ့ကြီးရဖို့အချိန်ရတယ်လေဆိုတော့ဤကိုရောကောင်းကောင်းလေးဖြေးလိုက်တယ်အဲ့ဒါနဲ့အတူချုံနဲ့ထပ်ပြောမယ်ဆိုရင်အောင်စရင်ချွတ်မဲ့နေရောက်လာတယ်ကျွန်တော်လည်းမယုံဘူးမယုံနိုင်တဲ့အတွက်ကြောင့်အဲ့ဒီနေ့ကျောင်းတငယ်ချင်းနေနဲ့ EC ပဲအပြင်မှာကျွန်တော်သွားအိတ်ကြတယ်9နိုင်10နိုင်ခွဲလောက်မှထပြီးတော့ကျွန်တော်အောင်စရင်ချိဖို့အတွက်ဘာပဲဖြစ်ဖြစ်အောင်စင်းထွက်တယ်ဆိုတော့ဆယ်တန်းလည်းဖြစ်တယ်ဆိုတော့ရက်ွက်ထဲကလူတွေအားလုံးကလည်းတိတယ်ဆိုဘာပဲဖြစ်သွားလိုက်ပါမယ်လေးဆိုတော့စိတ်နဲ့ကျွန်တော်သွားတယ်သွားတော့လမ်းမှာအဲ့ဒီကျွန်တော်တို့ကျောင်းသွားတဲ့လမ်းမှာကျွန်တော်တငယ်ချင်းနေအိမ်ရှိတယ်တငယ်ချင်းတယောက်ကကျွန်တော်ကိုလမ်းတွေ့တော့ပေးတော့မလို့လေအေးအောင်စင်းသွားကြည့်မလို့ဆိုဒီချိန်မှအောင်စင်းသွားကြည့်ကြည့်နေတော့နေအောင်တယ်တို့တစ်ချက်ကြည့်လိုက်ဒီချိန်နောက်အမဲချိန်မဟုတ်ဘူးစင်းမရှိစင်းကြော်သွားတယ်နင်ကြည့်ပြီးသွားရင်လာကြည့်ပြီးပြီတဲ့ထားလိုက်တော့လိုက်မလားဆိုမလိုက်ဘူးဆိုအေးအဲ့ဆိုငါမယုံဘူးပေါ့နော်သွားတယ်အဲ့ဒါကျောင်းရောက်ခံနေမှာတငယ်ချင်းတောင်းနဲ့ထက်တွေ့တယ်။သူကလည်းပြောပြန်ရောနင်အောင်တဲ့အောင်စင်းမှာနာမည်တွေ့ရဆို။တယောက်ဆိုတော့အနေနဲ့ဇဝေဇဝါဖြစ်လာ။အရင်မငင်းတော့ဟုတ်လား။နာမည်တွေလွဲရတာဖြစ်မှာ။ငါခုနမဲ့တိလို့လား။အဲနည်းနည်းပြန်မေးတာ။နည်းနည်းတော့စိတ်ထဲမှာပီတိတစ်ခုဖြစ်လာ။မယုံတော့ဝဲယုံတော့ဝဲဖြစ်လာတယ်။ပူပြီးတက်ကြွလာအချောင်းရောက်ဖို့အရန်သွားရောက်ချင်နေပြီဆိုတော့အမြန်သွားတယ်ချောင်းရောက်တော့ကျွန်တော်ကြည်တာတကယ်ကျွန်တော်ရဲ့ခုံနံပါတ်ပါလာတယ်ကျွန်တော်နာမည်ပါတယ်ပြီးတော့ဂုံသူးတစ်လုံးမှထွက်သေးတယ်ဤဂုံသူးတစ်လုံးထွက်တယ်ဟာကျွန်တော်အရန်ပြောတာအမေတွေကျွန်တော်မိသားစုကျွန်တော်ပြန်ပြောသူတို့လည်းတရားအောင်မှမယုံအဲ့တော့ကျွန်တော်မျက်ရည်ကျတယ်လေသူတို့လည်းမယုံဘူးလေကျွန်တော်လည်းမယုံကျွန်တော်လည်းအယုံမခံရတော့မျက်ရည်ကျတကယ်လားဆိုဟုတ်တယ်လို့ပြောတော့မှအဲ့တော့မှပဲနှစ်ခေါက်သုံးခေါက်မေးပြီးမှသူတို့လည်းအယံပြော်ပြီးမျက်ရည်ကျတော့အဲ့ဒီနေ့ကျွန်တော်လုံးဝမမေ့နိုင်ဘူးဖခင်ယေရှုယဉ်ချီးမွမ်းတယ်ဖခင်ကကျွန်တော်ရဲ့အထဲမှာလေယုံကြည်ခြင်းအဲ့ဖခင်ကြောင့်တွားနေတာဖခင်နဲ့မိသားရဖွင့်နေတဲ့အချိန်လေးကတခါတခါမှအချင်းကုံသွားတယ်ပေါ့နော်အလားအသဖြစ်သွားတယ်လို့ထင်ကောင်းထင်လိုက်မယ်ဒါပေမဲ့အဲ့ဒီသွားနေရင်းနဲ့အခိုက်အတန့်လေးတစ်ခုမှာဒီကျန်းစာထဲမှာခုနပြောတဲ့ဟာပါဆိုအချို့သောအစေလို့ပြောတာအစေအားလုံးကကောင်းတဲ့မြေလို့မပြောဘဲနဲ့ကျွန်တော်ခွန်အားရတယ်လေအချို့သောအစေကတဲ့ကောင်းတဲ့မြေမှာကြရတယ်ဆိုတရားဟောချက်တဏှာစာတရားဟောချက်နားထောင်ပြီးတော့အဲ့ဒီတဏှာစာရှိတဲ့တရားဟောချက်အားလုံးကျွန်တော်တို့ထဲမှာမပြည့်မရှိသွားပါဘူးတကယ်တော့လေတစ်ချက်လောက်ပါပဲနောက်ဟိုတစ်ချက်ဒီတစ်ချက်ဆရာရဲ့တရားဟောတာလားဒါပေမဲ့အဲ့လိုမျိုးတတိခန္ဓာလားတစ်ခုလောက်ပဲရသွားတာဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒီတစ်ခုလေးရသွားတာအဲ့ဒီတစ်ခုလေးဆိုတဲ့အချို့တော်အစေကအယံတန်မှုရှိတယ်အဲ့ဒီအချို့တော်အစေကဖခင်ရဲ့နှုတ်ကပတ်တော်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီနှုတ်ကပတ်တော်တစ်ချက်မှာဗာပြောလဲဆိုရင်နိကောခန်းကြီးတဲ့အငယ်30မှာသိုးသခင်မှာဖျားသခင်ကြီးဂတိတော်ရှိသမျှတို့သည်ငါတို့အဖြစ်ဘုန်းတော်တော်ကိုထင်ရှားစေခြင်းအလို့ငါဟုတ်မှန်ဤဟူ၍၎င်းအာမင်ဟူ၍၎င်းဖြစ်တည်းဟာလေလုယာဖျားသခင်ရဲ့ဂတိတော်ရှိသမျှကကျွန်တော်တို့အဖြစ်သူ့ရဲ့ဘုန်းထင်ရှားဖို့ရန်အတွက်ဟုတ်မှန်ဤအာမင်ဟာလေလုယာပြည့်စုံဖို့ဖျားရဲ့ဂတိမှန်ရင်ပြည့်စုံမယ်ကျွန်တော်နှလုံးသားအမြဲတမ်းကောင်းသောမြေအဖြစ်မရှိနိုင်ပါဘူးလူဆိုတာအသက်ကြအနေမရှိလည်းမဆုံးလင်းနိုင်ဘူးဒါပေမဲ့အဲ့ဒီကောင်းသောမြေဖြစ်တဲ့အခိုက်တန့်လေးလားတစ်စက္ကန့်လေးလားတစ်မိနစ်လေးမှလားတင်ရရှိလိုက်တဲ့တရားစကားကဖျားစီကလာတဲ့ဖျားရဲ့နှုတ်ထွက်စကားကတိတော်မှန်တယ်ဆိုရင်ပြည့်ကိုပြည့်စုံလာမှာဖြစ်တယ်ဟာလေလုယာဟာလေလုယာဆိုတော့ဖခင်ယေရှုရောအရင်ချီးမွမ်းတယ်
ကျွန်တော်ဆယ်တန်းအောင်သွားတယ်ဂုံထူးတစ်လုံးလဲထွက်လာတယ်ဒါနဲ့ကျွန်တော်အရန်ပျော်တော့အောင်စင်းအောင်လက်မှတ်အောင်လက်မှတ်ပေါ့နော်အောင်ဗါလဲအမတ်စင်းအမတ်စင်းထုတ်ဖို့တော့ကျွန်တော်အရန်စိတ်လှုပ်ရှားတယ်အရန်နီးဆက်ပြီပေါ့နော်မဖြစ်နိုင်တဲ့အချိန်မှာဆယ်တန်းအောင်သွားတယ်ဆိုအရန်ပျော်တယ်အရန်ပျော်တော့မျောလင်းချက်လေးတွေရှိလာတာပေါ့ရှိလာတယ်ဆိုတော့ဒါနဲ့အောင်အမတ်စင်းထုတ်ဖို့ကျွန်တော်အရန်စိတ်လှုပ်ရှားတော့ဒါနဲ့ခွာပြီးအချိန်ခွာလိုက်မယ်ဆိုရင်အောင်စင်းသွားထုတ်တယ်ထုတ်တဲ့အခါမှာတကယ်တမ်းအမစင်းကိုကြည်လဲကြည်ရောမြန်မာစာက50ကျော်အဲမဆိုးအင်္ဂလိပ်စာ43မှတ်အောင်လေတင်ချာ43မှတ်တဲ့ဟာကီမစီဖီစစ်40ကျွန်တော်ဤကုန်ကုန်လူထွက်တယ်ဒါမဲ့အမတ်ကဘယ်နှမတ်လဲဆို89မတ်တယ်ဆိုတော့ကျွန်တော်တက်ချင်တဲ့အင်ဂျင်နီယာចောင်းတက်ဖို့အမတ်မမီဘူးကျွန်တော်စိတ်ကြပြန်ရောဟာမလွယ်ဘူးအနှိမ့်မြင့်တက်ကြဆိုတော့ဒါလားမသိဘူးជីတီစီတက်ဖို့အိမ်မက်ကပြန်ပြီးတော့ပြုတ်ကြမျိုးလင်းချက်မရှိတော့ပြန်ဘူးအရန်စိတ်ညစ်ပြန်ရောကျွန်တော်မလုပ်ရမယ်မသိတော့ဘူးဘလာနဲ့တိအခြေအနေပေါ့နော်မျိုးလင်းဆရာမဲတဲ့အခြေအနေကနေဖခင်ကစေတန်းအောင်ဖို့အခွင့်ပေးလိုက်တယ်ဆိုတော့ဂျေဇုတော်ကိုမရေတွက်နိုင်တော့ဘူးအရန်စိတ်တက်ကြတာငါအင်ဂျင်နီယာအကြောင်းတက်ဖို့အမတ်မမီတော့ဘူးအမတ်ပေါင်းတော့192မှတ်300မကျော်ဘူးကျွန်တော်တို့ကတော့တော်သေးတယ်ဟိုအင်ဂျင်နီယာက320လား330ဆိုရင် GTC အနှိမ့်တက်လို့ရပြီအဲ့ဒါလေးတော့မမီဘူးပေါ့နော်ကျွန်တော်အားစိတ်တဲ့အဲ့ဒီကနေစပြီးကျွန်တော်ရဲ့ပန်းတိုင်ပျောက်သွားတာကျွန်တော်ပန်းတိုင်လုံးဝပျောက်သွားတယ်ဒါနဲ့ကျွန်တော်ဖျားကျွန်တော်အတွက်ဖျားပဲကြံတော့တာပေါ့နော်ဖျားကလုံးဝရှိသမျှဟိုဗာလဲတချောင်းလေးပေါ်လာတဲ့ထောက်တိုင်လေးတောင်မှကျွန်တော်ရဲ့မှန်းထားတဲ့ယူမှန်းချက်တော့မမီဘူးလေမမီတော့ဒီတချောင်းလေးတောင်မမီတဲ့ခါကျွန်တော်ရဲ့ဘဝကျွန်တော်ရဲ့ယူမှန်းချက်တွေအားလုံးအရန်စိတ်တက်ကျွန်တော်လှုပ်ရှားဘာမှမသိတော့ဘူးဒါနဲ့ကျွန်တော်တခုကျွန်တော် plan တခုပြန်ထားတယ်အဲ့လားဗာလဲဆိုရင် LCCI တက်မယ်ပေါ့နော်ယောက်ျားလေးတက်လို့ရလားတော့မသိဘူးไอ้ตรงก็တော့စီရင်ไก่များပြန်မင်းကလေးပဲလှုပ်ကြတာများဆိုအဲစီစီအိုင်တက်မယ်နောက်ရီမန်းချက်တကူကျွန်တော်စပြန်ထားတယ်အဲစီစီအိုင်တက်မယ်ဆိုတော့ဆယ်တန်းဆံဘွေကောင်းကောင်းဖြီးဖို့တော့ကျူရှင်လခမရှိတဲ့သူကအဲစီစီအိုင်တက်မယ်ဖြစ်ပြန်ရောဖြစ်တော့ပတ်စံလိုပြီးလိုတဲ့အခါမှာကျွန်တော်ပါလှုပ်ဖို့မရှိတော့ကိုယ့်အကူကျွန်တော်စဉ်းစားတော့တာကျွန်တော်ဖျားစီမှာစုမတောင်းတော့ဘူးစုမတောင်းတော့ဘူးကျွန်တော်မိသားစုနဲ့လည်းကျွန်တော်အတိတ်စကားမပြောတော့ဘူးစိတ်တကြတဲ့သူတယောက်ရဲ့ပုံစံမျိုးနဲ့မြင်ဘူးမယ်လို့ချင်တယ်မိသားစုနဲ့ကျွန်တော်တိတ်စကားမပြောတော့ဘူးအဖေနဲ့လည်းစကားမပြောအမေနဲ့လည်းစကားမပြောကျွန်တော်အမစီမှာသွားနေတယ်အမနဲ့တော့သမင်းစားခံနေစကားပြောတယ်သမင်းစားခံနေဘာရင်းရှိလဲပါတော့မမေးလို့မဖြစ်လို့မေးတာစိတ်တအဲ့ဒါနဲ့ကျွန်တော်ပတ်စံရနိုင်မယ့်နည်းကျွန်တော်စဉ်းစားတယ်။အဲနဲ့ကျွန်တော်အမနေတဲ့ရက်ွက်ထဲမှာဘာလုပ်တဲ့သူများလဲဆိုတော့တက္ကစီမောင်းတဲ့သူများတယ်။တက္ကစီမောင်းတဲ့သူများတဲ့အတွက်ကြောင့်ကျွန်တော်တက္ကစီမောင်းပြီးတော့ပတ်စံရှာမယ်ဆိုပြီးတော့ကိုယ့်အကူစဉ်းစားတယ်။စဉ်းစားတော့အဲ့ကျွန်တော်ရဲ့အဲ့ဒီအမနေတဲ့အိမ်ဘေးနားကအကူတယောက်စီမှာကျွန်တော်ကတ်တယ်။ကတ်တော့သူကညတက္ကစီမောင်းတဲ့သူဖြစ်တယ်။တက္ကစီမောင်းတဲ့သူဖြစ်တော့ကျွန်တော်သူ့စီမှာသွားတယ်။သူနဲ့သူကျေးဇူးတော်ကြောင့်ကျေးဇူးတော်ပဲပြောမှာဖခင်မျက်နှာသာပေးတော်မနော် तू ਨੇ ခင်တယ်ခင်တော့ तू အယမ်းချစ်တယ်ဟိုရန်ကုန်မှာတောင်းတာအဲ့လိုကားမောင်းချင်းဖို့ပါဖို့ဆိုရင် तू လာခပေးရတယ်လीတင်ရတယ်အတွေ့အကြုံအဲ့လိုအနီးကပ်ယူရဆုံးပူတော်ဆိုးသေးတယ်ကားသမားကိုသမင်းကျွေးရတယ်စသဖြင့်ပေးရတာဒါပေမဲ့ကျွန်တော်ကအဲ့ဒီခင်မင်မှုတစ်ခုတည်းနဲ့ तू ကလေဟိုနေ့မှာအဲ့လိုမျိုးရှိတာလားအေးဒါဆိုငါခေါ်သွားမယ်ပေါ့နော်
ငါညမောင်းတဲ့ခါကျလိုက်ခဲ့ဆိုတော့ကျွန်တော်သူနဲ့လိုက်တယ်အတန်းနိုင်ဆုံးခြုံပြီးတော့ဗနာကျွန်တော်သူနဲ့လိုက်တယ်ညအတိုင်းကျွန်တော်သူနဲ့လိုက်တယ်လမ်းကြောင်းလေးကြည့်တယ်လမ်းကြောင်းလေးချေဟောဘလို့တွားရင်ဘလို့စသဖြင့်တက္ကစီသမားရဲ့တယောက်ရဲ့အရေးချင်းရှိဖို့တက်ကျွန်တော်အတန်းနိုင်ဆုံးစူးစမ်းတယ်လေးလ၅လလောက်ဖြစ်လာတဲ့အခါမှာကျွန်တော်ကားကိုအရှိနည်းနည်းလှုပ်ရှားအောင်မောင်းတက်ပြီအဲလှုပ်ရှားတုလှုပ်ရှားအောင်မောင်းတက်အဲ့ဒါနဲ့ကျွန်တော်အဆင်ပြေလောက်မယ်လို့ကျွန်တော်ထင်တယ်ဒါနဲ့ကျွန်တော်တက္ကစီမောင်းဖို့ကြွယ်ကျွန်တော်ဟိုမေးကြည့်တဲ့အခါမှာစပေါ်၁၀သိန်းပေးရမယ်တဲ့လာပြန်ပြီဟာမရှိဘူးကျွန်တော်သူ့စီမှာမေးတော့လေသူလည်းဘဝသမားဆိုမရှိဘူးအဖေနဲ့လည်းစကားမပြောဘူးဆိုတော့လေအကူညီတောင်းမဲ့သူတယောက်မှမရှိဘူးမရှိတော့ဒီအိမ်မက်ကလည်းပြက်ပြန်ရောအဲ့ဒါနဲ့ကျွန်တော်မှအလုပ်လက်မဲ့ပြန်ဖြစ်ပြန်ရောပြန်ဖြစ်တော့အဲ့ဒီအချိန်မှာဒီကိုလာချန်းစာကြောင့်ဒီချန်းစာတင်တဲ့ဒီ focus ပဲမှာဖွင့်တဲ့ကိုလာချန်းစာတင်တဲ့တက်ဖို့အတွက်ဒီခုအောင်ပန်းတင်းတော်မှာတေးဥဆရာလုံနေတယ်ဆရာကင်းပူကကျွန်တော်အဖေနဲ့အလိုအရန်ရင်းနေတဲ့သူဖြစ်တဲ့အတွက်ကြောင့်သူလာလေရင်နဲ့မိတ်ဆက်ရင်းနဲ့ဖြစ်လာတဲ့အခါမှာကျွန်တော်အဲ့ဒီကိုလာချန်းစာချောင်းတက်ဖို့အတွက်ဖြစ်သွားတယ်ပေါ့နော်ဖြစ်သွားတယ်လှုပ်ရှားလည်းမရှိဘူးဆိုဘာဖြစ်လှုပ်ရှားလည်းမရှိဘူးဆိုချန်းစာတင်တယ်အဲ့လိုပြောတာလည်းမကောင်းပါဘူးဒါပေမဲ့အဲ့ဒီလည်းလည်းအမှန်ပဲလုံးမရလေတကူးမှစိတ်မပြေဘူးဆိုတော့အဲ့ဒီအကျိုးပဲဘဝနဲ့စမ်းစာကြောင်ရောက်တယ်ဒါကျွန်တော်အရင်ပျော်တာတကူးကတော့ကျွန်တော်အဲဒီမှာအရင်ပျော်တာတကူးကတော့အဲ့တချင်းစုနေရရင်ပျော်တယ်တချင်းစုနေရရင်ပျော်တော့ကျေးဇူးတော်ကြောင့်အဲ့ဒီ focus ပဲကိုလာကြောင်ဆိုတာကစအဲ့သင်တန်းစပြီဆိုတာနဲ့ praise and worship နဲ့စတယ်လေဆိုအဲ့ဒီမှာကျွန်တော်အရင်ပျော်လာတယ်ပျော်တက်လာအရင်ပျော်တယ်ဒီရွယ်ချက်ကတော့အဝေးတင်ကျွန်တော်အဝေးတင်အတွက်ကျွန်တော်ရှောက်ထားတယ်ရှောက်ထားတယ်ဟို assignment တွေလည်းအပ်ထားပြီးပြီအပ်ထားပြီးပြီအဲ့ကျန်းစာတင်တဲ့တက်နေရင်းနဲ့အဝေးတင်ဖြေခံနီးရောက်တဲ့ခါကျရင်ကြောင်းသားမယ်ပေါ့နော်ကျွန်တော်တွေးထားတာနားမယ်ဆိုပြီးကျွန်တော်တွေးထားပြီးတော့ကျွန်တော်တက်တာဒါပေမဲ့အဲ့ဒီထဲမှာတဖြည်းဖြည်းနဲ့ဖခင်ကကျွန်တော်ကိုဆွဲခေါ်တယ်ဆွဲခေါ်ပေးတယ်ဆွဲခေါ်ပေးတယ်ဆွဲခေါ်ပေးတယ်တလားပြီးတလားကျွန်တော်အရင်ပျော်လာတယ်ဆံပွဲဖြေဖို့ဆယ်လာပိုင်းဖြစ်လာတဲ့အခါမှာကိုးလာပိုင်းမှာအိမ်ကလည်းပြောတယ်နင်အဝေးတင်ဖြေဖို့ဖြစ်ပြီနော်သူတို့ကတော့ခွင့်ယူပေါ့နော်တလားလောက်ခွင့်ယူဆိုပြီးကျွန်တော်ပြောတာကျွန်တော်ကမတက်တော့ဘူးလို့အဝေးတင်မဖြေတော့ဘူးကျော်ဒီမှာနေရတာအရင်ပြောတယ်ပေါ့နော်ဒီမှာနေတဲ့တရက်အချိန်လေးကိုကျွန်တော်မလဲနိုင်ဘူးဆိုပြီးတော့ကျွန်တော်အဲ့အဝေးတင်ဖြေမဲ့ဟာဒီအကုန်လုံးလဲကျွန်တော်ငင်းလိုက်တယ်မိသားစုကတော့စိတ်မကောင်းဘူးပေါ့နော်စိတ်မကောင်းဒါပေမဲ့ကျွန်တော်ငင်းလိုက်တယ်အဲ့ဒါနဲ့ကျွန်တော်တဖြည်းဖြည်းနဲ့ဖခင်ရဲ့အထင်းမှာကိုယ်အကျွတ်ပေါ့နော်ယူပါယုံဖခင်ကသင်ကိုဘယ်နေရာမှာခြားတလဲဆိုတာသင်ခန်းစာတွေသင်ရင်းနဲ့ကျွန်တော်အဲ့ဒါတွေကိုရှာဖို့ကြွယ်အရန်စိတ်ဆန္ဒဖြစ်လာတယ်အရန်ပြင်းပြလာတယ်အော်ငါ့စီမှာပန်းတိုင်ဆိုတာရှိပါလားဆိုတော့ကျွန်တော်နားလည်လာတယ်ဖယားကငါတို့ကိုဖန်ဆင်းထားရဲဆိုတာအလကားဒီတိုင်းဖြစ်ကလက်ဆန်မတော်တဆဖန်ဆင်းလိုက်တာမဟုတ်ဘူးရည်ရွယ်ချက်ရှိရှိနဲ့ဖန်ဆင်းထားရဲဆိုတာကျွန်တော်နားလည်လာတယ်ကျွန်တော်သိလာတယ်ဖယားစီမှာတောင်းဝင်ဖယားကတကယ်အပြေပေးနိုင်တဲ့ဖယားဆိုတာကျွန်တော်တကယ်သိလာတယ်ပြန်ပြီးနားလည်လာတယ်အော်ဆယ်တန်းတောင်မှဒီလိုမျိုးအောင်ခဲ့တာဖယားကငါ့ကိုဒီလိုယုံကြည်ချက်တစ်ချက်လေးပေးရင်ဒီလိုဖြစ်စသဖြင့်ကျွန်တော်အရင်ကအခြေအနေတွေကျွန်တော်ပြန်စဉ်းစားပြီးတော့ပြောင်းရွှေ့နေဘဝပြန်ဖြစ်လာတယ်စိတ်တကြနေတဲ့ဘဝမြုံလင်းချက်မဲ့နေတဲ့အချိန်ဒီအတ္တတာကနေကျွန်တော်ယုံထွက်လာနိုင်တယ်ဒါနဲ့တဖြည်းဖြည်းနဲ့ကျွန်တော်ဖခင်ကငါ့ကိုဘယ်နေရာမှာထားတယ်လဲဖခင်ကငါ့ကိုဘာလို့စီချင်တယ်လဲဆိုတော့ကိုကျွန်တော်အဲ့ဒီအကြောင်းတည့်ရင်းနဲ့အမျက်ထုတ်ဖို့အတွက်အဝေးတင်လဲကျွန်တော်မဖြေတော့ဘူးထားလိုက်တယ်အဲ့ဒါကျွန်တော်အစားချောင်းဆူတောင်းဆယ်ရက်ရှိတယ်လေကျွန်တော်ကြောင်းတက်တဲ့သူတွေလည်းအဲ့ဒီမှာသွားရတယ်ဆိုတော့အဲ့ဒီဆယ်ရက်အစားချောင်းမှာကျွန်တော်အမျက်ထုတ်တယ်ဆူတောင်းနေတလားမရဘူးဒါမဲ့ကျွန်တော်စိတ်တက်မကြဘူးဖခင်ကကျွန်တော်ကိုလွတ်ချင်းပေးတဲ့ခါမှာကျွန်တော်မှအရန်စာလောင်တဲ့
nalong da shi la de ka ma tala pi tala ma ya bu da mae chano to win ne to win ne di sin ma la sa chang ye yauk la de ka ma ai a sa chang chan sa chang 12 na yi pi do lu nge daw phit kaum mi phaya chang the ma a sa chang sat win mu jwe phit de ka ma prison worship lou ni de chain chano lu chang da de win ne a ne chano le ku kwe de ku kwe ni yin ne phaya ga chano စကားပြောတယ်တင်းကငါရွေးကောက်တယ်လို့ဖခင်ကကျွန်တော်စကားပြောတယ်အဲ့စကားတစ်လုံးပဲကြားတယ်ဒါနဲ့ကျွန်တော်အဲ့ဒီတိုင်းကျွန်တော်မကူးကွယ်နိုင်တော့ဒီတိုင်းမြို့မတော်တယ်မဒီတိုင်းမျောနေလိုက်တယ်မျောနေမျောနေမျောနေနဲ့ကျွန်စိတ်ထဲမှာကြမ်းပိုက်တစ်ပိုက်ဖခင်ကပေးတယ်ဟေရှာယအခန်းကြီး43အငယ်30အဲ့နဲ့ကျွန်တော် praise and worship ပြီးတဲ့အခါမှာကျွန်တော်ဖတ်ကြည့်တဲ့အခါမှာဟေရှာယအခန်းကြီး43အငယ်30ဩသာရဖျားမိန်တော်မူသည်ကားသင်တို့သည်ငါ့ကိုတိမဲ့ယုံကြည်၍ငါသည်မှန်မည်ဟုနားလည်မိကြောင်းငါဤတသက်ငါရွေးကောက်တော့ကျွန်ဖြစ်ကြ၏ငါရှိမှဖန်ဆင်းရာတဲကအဘယ်ဖျားမြမဖြစ်ငါနောက်မှလည်းအဘယ်ဖျားမြမရှိရာကျွန်တော်အဖြေရသွားတယ်ဖျားကသူ့ရဲ့အမှုတော်မြတ်ခြင်းမှာသူ့ရဲ့တသက်ဖြစ်ဖို့အတွက်ကျွန်တော်ကိုရွေးကောက်တယ်ဆိုတာကိုဒီစံစာအဖြစ်ဖျားကကျွန်တော်ကိုစပြီးတော့တသက်တစ်ခုစပေးတယ်ဒါနဲ့ကျွန်တော်အရန်ပျော်တယ်ဆက်ဆူတောင်းတယ်ဆက်ဆူတောင်းတယ်ကျွန် confirmation တောင်းတယ်တောင်းရင်းနဲ့ကျွန်တော်သုံးခါတောင်းတယ်သုံးခါလုံးဖခင်ကပေးတယ်အဲ့ဒီပေးပြီးနောက်ပိုင်းကျွန်တော်ချမ်းသာကြောင်းပြီးတာနဲ့ကျွန်တော်အမှုတော်ဆောင်ဖို့ရန်ကြွယ်ကျွန်တော်ရဲ့အသက်တာကိုလုံးလုံးလဲလဲကျွန်တော်ဆက်ကပ်လိုက်တယ်ကိုလာချမ်းသာကြောင်းပြီးတာနဲ့ကျွန်တော်တငယ်ချင်းတွေကအဲ့နေပေါ့နော်သူတို့ရဲ့နေရင်းကိုခေါ်တဲ့အခါမှာတင်တန်းရှိတယ်လိုက်ခဲ့ပေးပါတချင်းနေပါတင်ပေးပါဘောနော်ဆိုတော့ကျွန်တော်လည်းလိုက်သွားတယ်လိုက်သွားရင်လည်းအမှတလသွားတာတနစ်ခွဲလောက်ကြာခဲ့တယ်ကျွန်တော်ပြောရင်အရန်ပျော်လာတာကျွန်တော်လေးဖျားမှုတော့ဆောင်ရတာကျွန်တော်ရေကျွန်တော်ရဲ့ပန်းနိုင်ကျွန်တော်တွေ့သွားတာဖျားရဲ့အချိန်မှာကျွန်တော်ရှာရင်းနဲ့ကျွန်တော်ပန်းနိုင်ကျွန်တော်တွေ့သွားတဲ့အတွက်ကြောင့်ကျွန်တော်လုံရမယ့်အရာကျွန်တော်လုံရတဲ့နေရာမှန်တဲ့အခါမှာကျွန်တော်အယမ်းပျော်တယ်သူကတလားခေါ်တာဒါပေမဲ့တနစ်ခွဲတနစ်ခွဲလောက်ကြာခဲ့တယ်အယမ်းပျော်တယ်အဲ့ဒီမှာဖခင်ရဲ့ကောင်းမြတ်ခြင်းဖခင်က तू ရဲ့အမှုတော်ချွတ်တကယ်ကျွန်တော်ကိုရွေးကောက်တယ်ဆိုတော့တပြေးပင်ပို့ပြီးတော့တခုပြီးတခုနဲ့ကျွန်တော်ကိုတက်တည်ချူလာတယ်ကောင်းကြီးပေးတယ်အဲ့တနစ်ခွဲလောက်ပြီးတဲ့အခါမှာကျွန်တော်ရန်ကုန်ပြန်တက်လာတယ်ရန်ကုန်ပြန်တက်လာပြီးတော့အတူချုံနဲ့ပြောမယ်ဆိုရင်ဒီမှာရှိတဲ့ဆန်ဆန်တောင်တို့ဆရာခေါ်ပြီးတော့အစကျွန်တော်ကိုဆွဲခေါ်ခြင်းအပြင်ဒီ Full Gospel ဆိုတဲ့အသင်းတော်ကြီးမှာကျွန်တော်လူငယ်နေရာမှာသစင်ပြီးသစင်ပါဝင်ရင်းနဲ့ Youth Center တွေမှာပါဝင်ရင်းနဲ့တဖြည်းဖြည်းနဲ့ဘုရားကကောင်းချီးပေးပြီးတော့အခုချိန်မှာအသင်းတော်ရဲ့လူငယ်ဥက္ကဋ္ဌနေရာမှာဘုရားကကျွန်တော်ကိုအသုံးခံခွင့်ပေးနေတာဖြစ်ပါတယ် Hallelujah.Hallelujah ကျွန်တော်ရဲ့ပန်းနဲ့ကျွန်တော်တွေ့သွားတယ်ကျွန်တော်ရဲ့ခေါ်ခြင်းလဲကျွန်တော်သိလာတယ်ကျွန်တော်ရဲ့ဆုဂျေစုကဘာဆိုတာလဲကျွန်တော်နားလည်လာတယ်ကျွန်တော်ပြောချင်တာတပည့်တော်တွေကလည်းသူတို့လေแท้မှာရေပြည့်တော်မှာဖခင်ယေရှုကိုခေါ်မဲ့အစားမုံတိုင်းစားတိုက်ကလေးကယေရှုကိုခေါ်ရင်ပြီးပြီကိစ္စကကျွန်တော်လဲဆော့ဆော့engineer ဆိုတဲ့မဖြစ်နိုင်ဘူးလူတော်မဆိုးလိုပါဘူးเนาะတချို့တွေရီမန်းချက်ရှိတယ်ဖျားခေါ်ရဲဆိုတော့သွားကြပါကျွန်တော်အတွက်မဖြစ်နိုင်ဘူးဆိုတော့ရီမန်းချက်ကြီးကိုကျွန်တော်စူးစားခဲ့တယ်အဲ့ဒီစားကျွန်တော်စောစောသွားလိုက်ရင်ဒီထက်တောင်ပိုရောက်အောင်မယ်လို့ကျွန်တော်ခံစားတယ်စိတ်ထဲမှာလေအဲ့ဒါကြောင့်ကျွန်တော်အခုချိန်မှာကျွန်တော်လူငယ်တွေကိုကျွန်တော်ခွန်အားပေးတိုင်းကျွန်တော်အမြဲတမ်းအဲ့ဒါပြောတယ်ရွေးချယ်မှုမမားစေနဲ့ဖခင်ကကျွန်တော်တို့ကိုလမ်းပြနိုင်တယ်သူကတာဝန်ယူခြင်းနဲ့ဖခင်ဆိုတာကိုအမြဲတမ်းတက်တည်ထူခြင်းနဲ့မေးပါကျွန်တော်အမြဲတမ်းပြောတယ်
လူငယ်တွေကိုလည်းကျွန်တော်အများနဲ့ခွန်အားပေးတာဖြစ်တယ်။အရင်တုန်းကကျွန်တော်ရဲ့ဘဝမရေရာတဲ့ဘဝကနေအခုတဖြည်းဖြည်းနဲ့ဖခင်ကကောင်းချီးပေးလာတယ်။တဖြည်းဖြည်းနဲ့ဖခင်ကသူ့ရဲ့အမှုတော်မြတ်ကျွတ်ကျွန်တော်တတ်နိုင်တဲ့ကဏ္ဍတစ်ခုစီတိုင်းကနေပါဝင်ဖို့ဆက်ကပ်ဖို့ရန်ကျွတ်အခွင့်အရေးတွေဖခင်ကတဖြည်းဖြည်းပေးလာတယ်။ကျွန်တော်လည်းအယံပျော်လာတယ်။အရင်တုန်းကဟိုဆရာခွာနဲ့ကျွန်တော်တို့လူငယ်တွေချုပ်တဲ့ဗာလဲ2015မှာချွတ်တဲ့တန်ရှင်မြင့်မြတ်သူဆိုတဲ့ခွေထဲမှာကျွန်တော်တချင်းနှစ်ပုတ်ဆပြီးတော့ဗောနော်ချီးမွမ်းခွင့်ရတယ်အဲ့တုန်းကကျွန်တော်ရဲ့ခန္ဓာကိုယ်ကတော်တော်လေးပိန်တယ်ပိန်ညောင်းနေရပဲအသားအခုလည်းမဲပါတယ်အဲ့တုန်းကပုံမဲတယ်ဖရာတဖြည်းဖြည်းကောင်းချီးပေးလာတယ်ဆိုတော့ကိုကျွန်တော်ပြောချင်တာဖြစ်တယ်အာမင်မရေရာတဲ့ဘဝမရေရာတဲ့ချိန်နေမရေရာဘဲနဲ့ကျွန်တော်ရဲ့ကြိုးစားသမျှကြိုးစားသမျှပင်ပန်းသမျှကျွန်တော်ရဲ့မျက်ရည်ချခဲ့တဲ့အရာတွေအားလုံးကျွန်တော်ကုန်ခဲ့တဲ့အချိန်တွေကိုအခုချိန်မှလေးကျွန်တော်ပြန်သွားလို့ရရင်တခါတည်းအဲ့ဒီဆယ်တန်းပြီးကြတဲ့ကဖျားမှုတော်ဆောင်မှုတော်ချက်ချင်းလှုပ်လိုက်ပါကျွန်တော်ပြောချင်တာအလောက်ထိတောင်ကျွန်တော်နှမျောတာပေါ့နော်ဖျားစီမှာအော်ပန်းနိုင်ဆိုတော့လူတိုင်းအတွက်ပန်းနိုင်ရှိတယ်အာမင်ဖယားစီမှာလူတိုင်းအတွက်ပန်းနိုင်ရှိတယ်ဖယားစီမှာလူတိုင်းအတွက်လုံရမယ့်အလုပ်ကိုစီဖယားကပေးထားပြီးသားဖယားကကျွန်တော်တို့ကိုရည်ဝဲချက်ရှိရှိနဲ့ဖန်ဆင်းထားပြီးသားဟာလေလုယာဟာလေလုယာကိုရောကကံတစ်ဖက်ကိုကူးမယ်ဆိုရင်ရောက်အောင်သွားမှာအာမင်သူ့မှာပန်းနိုင်ရှိတယ်အဲ့ဒီပန်းနိုင်ကကံတစ်ဖက်ဒါပေမဲ့အထဲကြားမှာမုံတိုင်းလေးတွေတော့ရှိတာပေါ့အဲ့ဒီခါမှာတစ်ခါတစ်ခါကျွန်တော်ရဲ့တက်တာနဲ့ပြောမယ်ကျွန်တော်ကကိုဟာကိုရီမန်းထားတယ်ရီမန်းရင်ဖြစ်မယ်ငငယ်တော့လည်းတရားဝတ်ချက်တွေကြားတာကိုเนาะဗီရှင်မရှိရင်ဆိုတော့ကျွန်တော်လည်းဗီရှင်ထားတယ်ဒါပေမဲ့မဖြစ်လာဘူးအဲ့လိုပြောတဲ့အခါမှာအဲ့ဒီဗီရှင်ထားရင်မားမယ်ဆိုတာကိုကျွန်တော်ပြောချင်တာမဟုတ်ဘဲနဲ့ဖျားပေးတဲ့ဗီရှင်ကသာလေကျွန်တော်တို့ကြွက်စစ်မှန်တဲ့လမ်းကြောင်းဖြစ်တယ်ဟာလေလုယာဖျားထားတဲ့ဖျားလူချင်းနဲ့ပန်းနိုင်မဟုတ်တည်း၍ကျွန်တော်တို့အရှိခံနေရအောင်ပါတွားနေရအောင်ပါယုံနေရအောင်ပါဒါပေမဲ့ဖျားထားတဲ့ပန်းနိုင်အမှန်ကိုကျွန်တော်တို့ရှာဖွေပြီးဆိုရင်တွေ့ပြီးဆိုရင်ဟာလေလုယာဟာလေလုယာကျွန်တော်တက်တာချင်းမှာဖျားကလေတဖြည်းဖြည်းနဲ့သူကတာဝန်ယူလာမှာဖြစ်တယ်ဆိုတော့အချိန်လည်းအများကြီးတွားနေပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီလောက်နဲ့ပဲကျွန်တော်တက်သေးခံချင်တယ်ကျွန်တော်ရဲ့နှလုံးသားကအမြဲတမ်းမကောင်းနိုင်ပါဘူးယုံကြည်ခြင်းနဲ့အမြဲတမ်းပြည့်တဲ့နှလုံးသားမဖြစ်နိုင်ပါဘူးဒါပေမဲ့အဲ့ဒီကောင်းသောနှလုံးသားအနေနဲ့တစ်စက္ကန့်လောက်လေးတင်ရှိတဲ့အခါမှာအချို့သောအစီတွေကအာမင်အချို့သောတရားဟောချက်တွေကအချို့သောတသက်ခံချက်တွေကအချို့သောဖခင်ရဲ့လူတွေကိုအုံပြုခြင်းအဖြစ်ပြောသောစကားကအားလုံးမဟုတ်ရင်တော့အဲ့တစ်ချက်လောက်လေးကတင့်ချဲမှာတကယ်ရှိလာပြီဆိုရင်တကယ်ပင်ပေါက်လာမှာဖြစ်တယ်အာမင်ဖြစ်လာမှာဖြစ်တယ်ဟာလေလုယာဒီရလေးနဲ့အယောက်စီတိုင်းကိုခွန်အားပေးရင်းနဲ့တသက်ခံချင်ပါတယ်အယောက်စီတိုင်းပေါ်မှာဘုရားရှင်ထူကောင်းကြီးပေးပါစေ